ကျွန်တော်အဓိကကတော့တော်လိုင်းအောင်ဖို့ပဲကျွန်တော်အခုတည်ပြီးသွားကြမှာပေါ့နော်ဆိုတော့ဆဟုရတ်ာတပို့ါပဲတယ်ဒီရင်ဆက်ပါဗျကျွန်တော်အသက်အငယ်ဆုံးဆိုတော့ကျွန်တော်နောက်ဆုံးမှပြောပါမယ်အကိုကြီးပြောအကိုကြီးလူမျိုးဆရာအတက်ငယ်ပဲမဲ့ကျွန်တော်ထက်ပညာရှင်ပညာရှင်ဘက်မှာဥပဒေဘက်မှာကျွမ်းကျင်နေအသေးအချုံပူများတယ်ဟုတ်ကဲ့ပါဆရာလူမျိုးလည်းကျွန်တော်ထက်ပူပြီးမှအသေးအချုံများတယ်ဆရာတို့လည်းအရင်နာအရင်ပြောအလုံးမေကလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အကြောင်းကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံရေးဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်တောင်းတကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ဟုတ်ကျွန်တော်မေကူနေနေမဲချင်တယ်လေဆရာတို့နေနေပြောမယ်ဘာဖြစ်လို့ကျွန်တော်တို့ဒီလိုမျိုးဒီကုတ်ချားကိုအမြင့်ဖြတ်ပြင်းဖွားတဲ့အရေးကြီးတဲ့အချိန်မှာကျွန်တော်တို့စကိုင်းတိုင်းမှာကျွန်တော်တို့အချင်းချင်းဒီမိုဘက်တော်သားအချင်းချင်းဘာဖြစ်လို့ပြဿနာတွေ့ရတာလဲကျွန်တော်တို့ရှေ့လျှောက်သွားနေတဲ့လမ်းကြောင်းဘယ်လိုမျိုးဖြေရှင်းကြမလဲကျွန်တော်တို့ဘုံရန်တူဘယ်လိုအတူတူတိုက်ခိုက်သွားရမလဲဆိုတဲ့ထွက်ပေါက်လေးတစ်ခုပေါ့နော်ထွက်ပေါက်လေးရှာရှာစစ်စားစစ်ချင်တယ်အဲ့ဒါအကိုကြီးလူမှုပြည်ရှာမြို့ထက်တန်တင်းပေါ့ညီလေးတော့ခေါ်ပေးလိုက်ရင်လည်းမကောင်းပြန်ဘူးဆိုတော့ရပါလေဆရာစင်ကြည့်ပါလေကော်ဖီရအောင်ဟုတ်ကဲ့ဆရာပြောကဲတော့ကျွန်တော်ပြောရတော့မလားဟုတ်ကဲ့ဟုတ်ကဲ့yes ဆရာပရမတ်တို့ပြောပါငါမင်းရဲ့ဒီအရာပြော yes or no ပဲနားထောင်နေတဲ့လူတွေကိုအရင်ဆုံးနှုတ်ဆက်ရမှာပေါ့ဗျာဒီလူတွေကိုအရင်ဥထိပ်ပါအောင်ပါလေနော်ဟုတ်ပါတယ်ဒီလားအဲ့တော့စောက်ကြည့်ရဲ့ဒီလူအလုံးမင်္ဂလာပါလို့ပထမဆုံးနှုတ်ဆက်ပါတယ်နော်ဒုတိယအနေနဲ့ပြောရမှာကသုံးဆန်အတိုင်းပေါ့ဗျာနိုင်ကိုနိုင်ပါဆိုတဲ့စကားနဲ့ဆက်ရမှာပဲဟုတ်ပြီနော်ဒီလားအဲ့တော့နိုင်ငံတိုင်းမှာတော်လန်ကြီးကလည်းပြီးပြီပြီးဖို့ပြီးပြီဆိုတာလည်းတက်ပြောရမယ်နော်နောက်တစ်ခုကတော့ဗာလဲဆိုတဲ့ခါကျတော့ဒီတော်လန်ကြီးကိုဘယ်သူမှရက်တန့်လို့မရဘူးဟုတ်ပြီနော်ဒီတော်လန်ကြီးကိုအယုတ်ကလည်းရက်တန့်လို့မရဘူးအမေရိကန်လည်းရက်တန့်လို့မရဘူး NUG ကလည်းရက်တန့်လို့မရဘူးအမေစုကလည်းရက်တန့်လို့မရဘူးဟုတ်ပြီနော်ဘုန်းတကားလည်းရက်တန့်လို့မရဘူးဟုတ်ပြီနော်အဲ့တော့ဒီတော်လန်ကြီးကိုဘယ်သူမှရက်တန့်လို့မရဘူးဒီတော်လန်ကြီးကအစိမ့်နဲ့ပြေးနေနော်ဒါလေးတစ်ခုကိုပြည်သူတွေကိုနားလေသိကျင်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဘလို့ကြဘဝဆိုတာတိုက်ခင်းလဲမဟုတ်ဘူးတိုက်ပွဲဆိုတော့ဟိုစုခင်းလဲဟုတ်ကိုဆိုတာဟုတ်လားအများတန်းကြီးကအများတန်းကျွန်တော်တို့တိုက်ပွဲအောင်ပွဲကြီးပဲကြားရမှာဟုတ်ပြီနော်တချို့ကားကြရင်ကိုယ့်ဘက်ကလူတရားရတာလည်းကြားရမယ်ဟိုခုနကကိုယ်စကန်လာတိုက်ခင်းလဲကြားရမယ်ကြားဆုံးလာလည်းကြားရမယ်တခါတရံကြားလဲလက်တွေအများကြီးသိပြီတယ်ဟုတ်လားရန်သူကကိုယ်ထောင်ချောင်းတဲ့ဝင်လာတယ်အဲ့တော့အများတန်းသတင်းတွေကကောင်းလိုက်ဆိုးလိုက်နဲ့အတက်ကြားနေတော့တွားနေပါပဲတကူကနှစ်နှစ်ကျော်သုံးနှစ်ခေတ်ရောက်လာပြီဒီဒေါ်လာရေးဒီဒုတဲ့ကြီးမားစွာအစိမ့်နဲ့တွားနေတဲ့အတွက်ဒီဒေါ်လာရေးကိုဘယ်သူမှရက်တက်လို့မရဘူးဆိုတာလောကတည်ကြာဟုတ်ပြီနော်အဲတော့အဓိကမောင်းနေနေတာပြည်သူတွေဖြစ်တယ်ဒီဒေါ်လာရေးကိုဥစားနေတာတကယ်တော့ပြည်သူတွေဥစားနေတာဒါကတော့လူတိုင်းလည်းဒါကိုလက်ခံကြတယ်နော်အဲ့ခါကျတော့ဒီနေ့ဟိုဒီလက်တော်တရက်နေ့ရက်သုံးရက်တည်းမှာဖြစ်တဲ့ကိစ္စတွေကြောင့်တော့ဒီဒေါ်လာရေးကရက်တက်တော့မှာမဟုတ်ဘူးနောက်နေ့တော့မှာမဟုတ်ဘူးလို့ပြည်သူတွေပထမဆုံးကြောက်ကြတယ်နော်ဒါကနံပါတ်1ပြောတယ်အဲ့တော့ကျွန်တော်ကတော့ကျွန်တော်တို့ကဘာလဲဆိုရင်ဒီသခိုင်းတီမြန်မာလူမျိုးတွေအများဆုံးနေတဲ့နေရာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမြန်မာပြည်ကိုပူဇော်ပြုအနေနဲ့ပြောမှဆိုရင်သခိုင်းတို့မကွေးတို့ဘုရို့တို့ဆိုတာအကြီးဆုံးတိုင်းကြီးတွေပေါ့ဗျာမြန်မာအများစုနေကြတဲ့အကြီးဆုံးတိုင်းကြီးတွေဖြစ်တဲ့ကြောင့်အမှန်တမ်းအရေးပါတယ်အရေးပါတယ်လို့သခိုင်းတီဒီတော်လိုင်းကိုလက်တကယ်တော်လိုင်းနဲ့ပထမဆုံးစဝင်ခဲ့တာဖြစ်သလိုအဖွဲ့ကောင်များစွာလည်းပဲစကိုင်းမှာရှိတယ်နောက်တစ်ခုကစကိုင်းမှာနောက်တစ်ခုကဘာလဲဆိုရင်ခုနကပေါ့ဒီမအလာစစ်တပ်ကိုတားဆီးရတဲ့နေရာမှာလေတရားတော်များများမှာကျွန်တော်တို့ကဟိုစုံမုန်းနေပြီရခါပြီးပြီဆိုတာလေဒါအမှန်နဲ့ဟုတ်ပြီနော်အဲ့လိုတိုက်တာကိုကျွန်တော်ရောက်နေပြီဒီတော်လန်ကြီးကဘယ်လိုပဲဖြစ်ဖြစ်ဘယ်သူကြောင့်မှရက်နေသွားတယ်အဲ့တော့အရေးကြီးတာဘာလဲဆိုတော့ဒီတော်လန်ကြီးပုံမှာယုံကြည်ရမယ်နံပါတ်1ငါတို့နိုင်ငံတိုင်းမှာလည်းဆိုယုံကြည်ရဟုတ်တယ်နံပါတ်1အမြန်ဆုံးပြီးတော့မယ်ဆိုတာလည်းယုံကြည်ရမယ်ပြီးဖို့လက္ခဏာတွေပြနေပြီအဲ့လိုပဲအမြဲတမ်းပြီးဖို့လည်းကျွန်တော်စူးစမ်းကြရမယ်ဟုတ်ပြီ
အဲ့တော့သခိုင်းမှာထူးခြားတဲ့တွေအများကြီးရှိတယ်။အဲ့ထူးခြားတဲ့အများကြီးကဘာလဲဆိုတာကြောင့်သခိုင်းမှာအဖွဲ့ပေါင်းအများကြီးရှိတယ်။ဟုတ်လား။အဲ့တော့အဖွဲ့အစည်းတွေအများကြီးရှိတယ်။အဲ့လိုအများကြီးရှိတဲ့ထဲမှာဟိုတနည်းတွက်ပြတယ်လို့ပဲပေါ့ဗျာ။ဘုဒ္ဓကားဆိုတာပလဲနေဆိုတာစစ်သေးလေးပါ။သခိုင်းတိုင်းကြီးတစ်ခုလို့ဆိုရှင်ဒါအသေးသေးလေးပဲရှိရယ်။နော်ဒါကြောင့်မလို့ပလဲနေတဲ့လောက်နဲ့ပတ်သက်ပြီးတော့လေကျော်လိုက်ရအရင်ရက်တက်သွားတာ။ဟုတ်သို့တော်ပဲတချို့ဥစ္စာတွေကြောက်ရလဲကဟိုစူးကစူးမိဆက်ထုတ်ပြရတာပေါ့ဆက်တော့တော့ခုလခုလူနဲ့လမ်းကောင်းရှောက်လို့ပြဒီလိုပြတ်တာမျိုးလေရှိတတ်တယ်တော့အဲ့တော့အခါကျတော့ဘယ်လိုပဲဖြစ်ကျွန်တော်ကစကိုင်းနဲ့ပတ်သက်ပြီးတော့ခုလည်းပြောကျွန်တော်ကစီးရုံလုံးနားမလဲဟုတ်လားတကယ်နားမလဲနားမလဲဘူးနားမလဲတဲ့အခါကျတော့ကိုကသတင်းတွေပဲဖတ်ပြီးတော့ဟိုတက်တက်အားရကျင်းနေရတာပဲရှိတာတကယ်ကြီးတော့ကိုကစီးရင်နဲ့ဆိုင်တကယ်ကြီးတော့တကယ်ပါနားလဲအဲ့တော့ဒါကိုကျွန်တော်ကနိုင်ငံကြီးသဘောတရားနဲ့ကြည့်လိုက်တဲ့အခါကျတော့အဲစကိုင်းဖိုရမ်ပေါ်လာတာဟုတ်ပြီနော်အဲခုနကတော့စကိုင်းနဲ့ပတ်သက်ပြီးတော့ COC ရဲ့ဆိုရက်စုစည်းမှုကဒါတော့နဲ့ပေါ်ပေါက်မလာသေးတာဆိုရက်ခါကျတော့စကိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အရင်သိကြတယ်သိကြပြီးတော့မှဒီလိုတိုင်းတာမှာစကိုင်းကိုနမူနာထားပြီးတော့ကျွန်တော်တို့ကလွတ်မြောက်တဲ့တည်ရရန်ရရဖို့ဘယ်လိုလုပ်ကြပါလဲနော်အဲတခုနောက်တစ်ခုကပြည်သူတွေကဘယ်လိုစိတ်တခုလဲနဲ့ရက်ကြည့်တာပြည်သူတွေကအရင်ကြက်တဲနေပြီအရင်စီးရဲနေနော်တို့ကစန္ဒစိတ်အရင်ပြင်းပြတယ်အဲ့စိတ်တခုတည်းနဲ့ရက်တွားနေတဲ့အခါကျတော့အဲ့ဒီပုံမှန်ကြီးအပြည့်တူတွေကိုဘယ်လိုမှစိတ်မထိခိုက်စေချင်ဘူးဘယ်လားတခုပေါ့အဲ့တော့ကျွန်တော်ကပြန်ကျဲနေတဲ့ဇာတ်ကားကိုကျွန်တော်ဘယ်လိုစုစည်းမလဲနော်ဘယ်လိုစုစည်းမလဲစုစည်းလို့ရှိရင်စုစည်းမှုကတိတိပိုပြီးအားကောင်းလာပြီးတော့နိုင်ငံရေးအရာလည်းပဲတိုင်းရင်းသားလူငယ်စုတွေတဲ့နော်သဘောတူညီမှုဖက်ဒရယ်သဘောတူညီမှုတခုနော်အမြန်အစံပေါ်ပေါက်ဖို့ကိစ္စရယ်စီရလည်းပဲသခိုင်းကိုလုံယောက်နေပြီဖြစ်เนาะအထိုင်ချနိုင်မှုအတွက်ရကအပ္ပဒါအရေးကြီးတယ်အဲ့အတွက်ကျွန်တော်တို့ကဒီသခိုင်းဥမာသခိုင်းဒေတာကိုတကူတာယူပြီးတော့เนาะအဲ့ဒါစစ်ကိုဘယ်လိုတန်ရောက်တိုက်မယ်ဟုတ်လားဂျာကာလာအုပ်ချုပ်ရေးကိုဘယ်လိုပုံစံဖွဲ့စည်းမယ်ဘယ်လိုပြဿနာတွေဖြစ်တတ်တယ်ဘယ်လိုပြဿနာတွေကိုကျော်လွှားရမယ်ဆိုတဲ့ဥစ္စာတွေကျွန်တော်တို့ကအဖြေရှာဖို့လိုတယ်အဲ့လိုဖြေရှာရကမှာမြေပြင်မှာတကယ်ရှိနေတဲ့ဟုတ်လားဟိုတဲ့ဟိုပီးရခေါင်းဆောင်တွေရှိတယ်ဟုတ်လားအဲ့လိုပဲအဲ့တော့ဒီလိုပြောတာဒီလိုပြောပြရရပ်ပြရပ်ပါလေရှိတယ်နောက်တစ်ခုကဘာလို့ဆိုတော့လွတ်တော်အသက်ဒီလည်းရှိပဲပြီးလို့ရှိရင်အခုတက္ကဖတွေပါလေလည်းရှိပဲအဲ့တော့အားလုံးတကြီးတကြီးဆဲစုစည်းစည်းတယ်ကျွန်တော်တို့ကဒီဒီညွှန်ရေးအဖြစ်ကိုရှာမယ်နော်ရှာပြီးတော့မှတော်လိုင်းအပြည့်ဆုံးဖြစ်အောင်လုပ်ဖို့လိုတယ်အဲ့ကျတော့ကျွန်တော်ကစကိုင်းစီတာကိုကျွန်တော်တို့ကိုယ်တိုင်သဘောမပေါက်သေးတာကိုသဘောပေါက်ဒီတူလေးလည်းပဲစကိုင်းတဲ့ပတ်သက်ပြီးတော့တိကျကြကြနနခါခါနနနားလေသဘောပေါက်သွားရအောင်ပေါ့ကျွန်တော်တို့ကစာပေးဆေးဖို့လုပ်တယ်အဲ့ဒီစာပေးရဲ့နောက်ပိုင်းမှာ solution အပြေစာပဲဟုတ်နော်ဘယ်လိုစုစည်းမလဲ COC ကိုဘယ်လိုပုံစံနဲ့တွားမလဲဒါအဲ့လိုပဲဒီ NUG ကိုကျွန်တော်တို့ဒီဘာပေါ့နော်ကာကွယ်ရေးဝန်ကြီးဌာနကိုဘယ်လိုပတ်ဖို့မလဲနော်ဒီလိုမျိုးဥစ္စာမျိုးတွေတော့ကျွန်တော်တို့အပြေစာပဲလို့ဖြစ်တယ်ဘာလို့ဆိုတော့အရေးကြီးတဲ့ကာလကိုရောက်လာပြီဗျာအရေးကြီးတဲ့ကာလကိုရောက်လာပြီမအားလားဒီအချိန်မရွေးပါဗျာအချိန်ပြည့်အတက်ခံတယ်နော်တက်ခံတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာကျွန်တော်တို့ကပလန်ဝဲပလန်ပေါ့ကျွန်တော်တို့ကဝဲပလန်ရှိထားလို့ဆိုတော့တော့ဒါလေးကိုကျွန်တော်တို့ဘယ်လိုမျိုးပူးပေါင်းလုပ်မလဲဆိုတာကိုကျွန်တော်ဖြေပိုင်းဆရာကြအောင်ပြည်သူတွေစီရဲ့အတန်ဘာလို့လဲသခိုင်းဒေသမှာရှိတဲ့နော်သခိုင်းဒေသမှာရှိတဲ့တက်ဆိုင်ရာအဖွဲ့အစည်းစီရဲ့အတန်အဲ့ဒီအတန်တွေပေါ်မူတည်ပြီးဖြစ်တဲ့ဖြစ်တဲ့ solution ကိုကျွန်တော်တို့ကအကြံပြုဖို့လိုတယ်ပေါ့ဗျာနော်အကြံပြုဖို့လိုတယ်အဲ့အဲ့လိုလေးကျွန်တော်ပြင်တယ်ဒါလေးပဲအရင်ပြောချင်တာပါနော်ဟုတ်ကဲ့ဆရာဆရာများပါဆရာဆရာမြူထိုက်တန်တင်းဟိုကျွန်တော်ပြောစေချင်တာပါ။ဥမာနိုင်ငံရေးကျွန်တော်ကို UK ကဥပဒေပညာရှင်ပြောတာကျွန်တော်ကိုဒီနေ့ပဲစကားတစ်ခုပြောတယ်ကျွန်တော်အဲ့ဒါနားထဲမှာဆွဲနေတယ်။အဲ့ဒါဟုတ်ကဲ့ဆရာ UK ကဥပဒေပညာရှင်ပြောတာ။သူကကျွန်တော်မပြောလဲဆိုတာ။ဆရာတဲ့မိသားစုမှာကျွန်တော်တို့မြန်မာနိုင်ငံမှာမိသားစုမှာတာသမီတွေတာသမီနေရောက်အကြီးနဲ့အကြီးကောင်နဲ့အငယ်ကောင်ရံဖြစ်ရေးတဲ့မိဘတွေပြောနေကြစကားမရှိလေတဲ့အဲဒါကျွန်တော်လည်းပြောပြလိုက်ဟုတ်ကဲ့ဆရာလို့ကျွန်တော်တို့ပြောပြတော်တော်မင်းတို့မောင်နှမလည်းအချင်းချင်းရံမဖြစ်နဲ့ဆိုပြီးအဲဒီတိုင်းပဲငောက်လိုက်တယ်လို့အဲ့ချိန်မှာလို့မိဘကိုကြောက်လို့အဲ့ဒီမောင်နှမနေရောက်ပါငြိမ်သွားတယ်တဲ့ဒါမဲ့ငြိမ်သွားမဲ့ပြက်တနာကပြီးမသွားဘူးတဲ့အဲ့ဆိုကျွန်တော်တို့မိဘတွေကဘာလို့တင်းတယ်လဲအဲ့ဒီရန်ဖြစ်နေတဲ့ဟာကိုမိဘတယောက်အနေနဲ့ဘယ်လိုဖြေရှင်းတင်းတယ်လဲဆိုတဲ့ဟာကို UK ရဲ့ဥပဒေပညာရှင်ကျွန်တော်မေးခွန်းမေးထားတယ်ကျွန်တော်လည်းမဖြေဒါကြောင့်ဆရာကမြို့ထက်တန်တင်းကျွန်တော်တို့ချက်လာအဲ့ဒီအကြောင်းကိုဆရာလည်းဥပဒေဖက်ကလာတဲ့လူဆိုတဲ့ချက်လောက်ဖြေပေးပါလို့
ဟုတ်ကဲ့ပါဆရာကျေးဇူးပါအဲ့ဒါကကျွန်တော်လည်းခုနကဆရာမေးတဲ့မေးခွန်းတွေက eye to eye ဖြစ်တယ်ဆရာကျွန်တော်နေချင်းတူတယ်ပေါ့လေဆိုတော့တကယ်တကယ်ကျတော့ကျွန်တော်တို့နိုင်ငံရေးဆိုတာလူပေါ်အခြေပြုတာဘူးနော်လူအခြေပြုတယ်ဆိုတော့တကယ်တကယ်နောက်ဆုံးကျတော့လေကျွန်တော်တို့မိဘနဲ့စာသင်ကျောင်းနဲ့ကိုယ့်ရဲ့ community ပေါ့အဲ့ဒီကနေလာကြတာဘူးနော်ဆိုတော့ကျွန်တော်တို့ဒီတော်လိုင်းရေးမှာကလူကောင်းမှုလို့လေကောင်းမှုလို့လေနောက်ပြီးတော့တော်မှုလို့လေပေါ့အဲ့ဒီကနေလို့အဲ့ဒါကိုကျွန်တော်တို့လက်ခံပါတယ်ဆိုတော့ဒါဥနေဝင်ပြောခဲ့လူတော်လူကောင်းမှုကြောင့်မဆိုင်ဆိုတော့ဆက်သွားမယ်ဆိုရင်ကျွန်တော်တို့ကဒါကကိုယ့်ရဲ့ပထမအဦးဆုံးကျောင်းကတော့မိဘတွေပေါ့မိဘတွေဆိုတဲ့အခါကျတော့အဖေအမေပေါ့ဆိုတော့အဖေအမေချစ်တဲ့ကျွန်တော်တို့မြန်မာပြည်မှာကတော့ကျွန်တော်တို့မြန်မာယဉ်ကျေးမှုမှာဆရာတို့လည်းသိတဲ့အတိုင်းပဲခုနကဆရာပြောသလိုပေါ့နော်ဟိုတခုခုကြည့်လို့ရှိရင်အာတော်ချတော့အဲအဲ့လိုမျိုးပြောလိုက်ကြတာသိရမလားနင်လည်းပါဇက်ပိတ်နင်လည်းပါဇက်ပိတ်ဒါကများတယ်ဆိုတဲ့အခါကျတော့ပါဇက်ပိတ်ခိုင်းလိုက်တယ်ဆရာရယ်ဒါပေမဲ့ဒီချက်လာရတဲ့ရင်းမြစ်ကိုမရှာတဲ့အခါကျတော့မှန်တဲ့လူကလည်းငမှန်ရဲ့သားနဲ့ဆိုပြီးတော့အမှန်တရားတော့ကိုနောက်ကိုသူလုတ်ချင်မှလုတ်ချင်တော့မားလေလို့လည်းငါအမားလုပ်နေလေငတိ၅ချက်နမ၅ချက်ပဲအဲ့တော့ငါအမားဆက်လုပ်မယ်ပေါ့ဆိုတော့ဓာမျိုးလည်းရှိတယ်အဲတချို့မိဘတွေကြတော့ဆရာရယ်သူ့ဘာသူဖြစ်ချင်တယ်လို့ဖြစ်နော်ပေးလျာကံကိုထားထားရကြကိုနဲ့မဆိုင်တော့ဘူးနေပလိုက်တာအဲဓာမျိုးကလည်းရှိသေးတယ်ဆရာအဲ့တော့အဲ့နှစ်ခုစလုံးကတော့မကောင်းသော parenting ပေါ့ဟိုမိဘလုပ်နေလို့ပဲကျွန်တော်ပြောရမှာပေါ့နော်အုတ်ထိန်ကြီးပေါ့တကယ်တကယ်ကြတော့တကယ်မိဘဆိုတာကဒါကျွန်တော်တို့ညီမပြည်သူတွေအားလုံးနဲ့ဆိုင်တယ်ကျွန်တော်တို့ယဉ်ကျေးမှုမှာနော်တခုခုဆိုလို့ရှိရင်ငယ်စဉ်ကလေးကကုသသမီးတွေကိုအမှန်တရားကိုချစ်မြတ်လို့ပို့ကိုကလည်းအမှန်တရားကိုမမမမနဲ့ယက်တီရဲပို့ယက်တီပေးပို့အဲ့တော့မှကလေးတွေကိုအမားနဲ့အမှန်တွေကိုတစ်ခါတည်းထောက်ပြဝေဖန်သုံးသပ်ပြီးတော့အမှန်တရားတော့ကိုပြောရေးပို့နောက်ဆုံးကျွန်တော်တို့နော်မြမပြီးမှရောကျိုးဝင်ဖို့လိုက်လို့ပုံကိုယ်လေးကြီးပဲချစ်လာပို့အမှန်တရားအတွက်ဆိုလို့ရှိရင်ကိုကပေးလိုက်ပြီးတော့နော်မင်းတို့မင်းထိုးတော့မူပါဖေရဆိုပြီးတော့လှန်ကြီးနဲ့နော်ဆိုတော့အဲ့ဒီအထိကိုဖြစ်အောင်လုပ်ဖို့တော့လိုတယ်ဆရာရဲ့အဲ့တော့တခုဆိုလို့ရှိရင်အကြောင်းအရာတခုပြလိုက်နင်လဲတော်တော့နင်လဲတော်တော့ဆိုတာဒါကြီးကတော့ကျွန်တော်တို့မှားတယ်လို့မြင်တယ်ဒါအပြင်ကဘာမှမပြောဘဲနဲ့ဗဇက်ပိတ်နေမယ်ဆိုရင်လည်းမှားတယ်လို့မြင်တယ်အဲ့တော့ကျွန်တော်တို့တခုခုဆိုရင်တော့အမှန်တရားတော့ကတည်းကရဲရဲဝုံဝုံပြောရဲဖို့တော့လိုတာပေါ့ဆရာနော်ဟုတ်ကဲ့ကျေးဇူးပါဆရာကြီးဆရာမျိုးထိုင်တန်တဲ့ဆက်ပြီးအဲ့ဒါပြောနေတာဆက်ဖြစ်ပဲပါမိသားစုတခုမှာဒါရဲနာရဲတစုံတစ်ခုဖြစ်လာရဲ့ဒါသမီးတွေအဲ့ဒီဆိုတော့ခုပြဿနာတက်ပြီးရိုက်ကြပုတ်ကြဆိုရင်အဲဘယ်သူစီမှာတာဝန်ပူရှိတယ်လဲအိနာဦးစီပေါ့ဆရာဆိုတော့အိနာဦးစီဆိုတော့ဖခင်ပေါ့နော်အဲ့ဒါတော့တာဝန်ပူအကြီးဆုံးပေါ့အဲ့ဒါဆရာအိမ်ထောင်မှာအဲ့လိုဖြစ်ဆရာဘယ်လိုဖြစ်ရှိမှာဆရာရဲ့ရှင်းလို့ရှိရင်ကိုယ်သားသမီးတွေဖြစ်ပြီဆိုရင်တော့ကျွန်တော်ကချက်ချင်းဂျားဝင်မှာပေါ့ဒါသဘောတရားကဂျားဝင်ပြီးတော့โอเคအမှန်တရားကိုနော်လာသားလဲလာသမီးလဲလာကဲထိုင်ငါတို့စကားပြောကြမယ်ပေါ့စကားပြောကြပြီးတော့ခေဘယ်ကနေစတာလဲကျွန်တော်အရင်မြစ်ကိုလိုက်ရှာအရင်မြစ်ကိုလိုက်ရှာဩငါအဖေတယောက်ဖြစ်ပြီးဒါတွေကိုငါမလုပ်ခဲ့တော့သားသမီးတွေအချင်းချင်းနေလွဲပုံပါလားဩငါအဖေတာဝန်ပြက်ကွက်ခဲ့သလားဒါမျိုးလည်းဖြတ်ကောင်းဖြတ်နိုင်တယ်အဲဒါမှမဟုတ်ရှင်သမီးကြီးကနော်အသက်ကြီးတယ်ကိုတက်လဲငါးနှစ်လောက်ကြီးတယ်အဲ့တော့ तू ကစကားပြောရင်လဲစွာတက်တယ်စွာတက်တော့ तू ကအတန်ကျေပြီးတော့အဲဆိုပြီးတော့ပုံအောင်တက်တာဒါကျွန်တော်မြန်မာပြည်မှာညိုင်းနေခဲ့ဘူးတဲ့အဲ့တော့အတန်ကျေတဲ့လူနိုင်ကြီးလားပေါ့နော်ဒါတာရဲ့လက်တွေ့ဘဝတွေမှာတကယ်ဖြစ်တယ်အဲ့အဲ့လိုမျိုးမဖြစ်ရအောင်တော့မမှန်ကန်ကန်လေးပေါ့လူဘဝတွေကိုရှောက်လန့်ပြီးတော့ကိုတူးချင်းစီကကိုယ့်ရဲ့သားသမီးတွေကိုမှန်ကန်အောင်ပြုစုပြောင်းဆောင်ခြင်းတည်းအနာဂတ်မြန်မာနိုင်ငံကိုတည်ထောင်ခြင်းဖြစ်တယ်လို့လူပေါင်းလောကတော့လည်းအကောင်းဆုံးဖြစ်အောင်လုပ်ရမှာပေါ့အဲ့တော့အရေးကြီးဆုံးကတော့မိဘအဲ့တော့မိဘဆိုတော့အိမ်တော်ဦးစီးပေါ့ဦးဆောင်ကတော့တာဝန်ရှိဆုံးပေါ့အဲ့တော့ကိုကမသိကြအောင်စောင့်နေမယ်ဆိုရင်အဲ့ဒီသားနဲ့သမီးကလည်းကိုဘယ်လေးစားတော့မလဲကိုရှိမှာပဲတက်ကြပုတ်ကြကဲဖေကလည်းပွဲပွဲကြီးပြေးသက်အနေနဲ့နေကြဆိုဘာသူကလေးစားတော့မှာနောက်ဆုံးကြတော့အမှနော်သမီးကလည်း तू ကအတန်ကျကျနဲ့ဆိုတော့သူ့လိုမျိုးအတန်ကျတဲ့လူကိုစုရင်စုမယ်အဲသားကလည်းငါ तू ကကိုဗလာရှိမယ်အားရှိမယ်အဲ့ဒါမှအားကိုးရင်အားကိုးမယ်အဲ့တော့ဒီအိမ်တော်ကြီးကဘယ်လိုလုပ်ပြီးတော့ကောင်းနိုင်တော့မလဲပြိုကွဲနိုင်တာပေါ့ဆိုတော့ဒီလိုမဖြစ်အောင်စုစည်းဖို့တာဝန်ကအဖေလို့သူမှာအိမ်တော်ဦးစီးမှာတော့တာဝန်ရှိဆုံးပါဆရာရယ်ဟုတ်ကဲ့ဆရာတငယ်ချင်းဆရာတငယ်ချင်းအင်းနီနာချင်းဆရာတို့မူနဲ့ကျွန်တော်ရှင်ပါရောတာဝန်ရှိလားဆရာအမမတော့ဘယ်ရှိမလဲဇာတာကျွန်တော်အမြင်ပါနော်ကိုယ့်ရဲ့မိသားစုပြဿနာကကိုကအရင်လောက်ရမှာပေါ့ကျန်တဲ့လူတွေကတော့ဟိုလူပေါင်းတိုင်းဝိုင်းဆိုတဲ့အခါကျတော့ဆရာရဲ့လူလိုဟွာပေါ့လူချင်းဝတ်တွေတော့ရှိတာပေါ့နော်ဥမာဆိုလို့ရှိရင်တော့ဟိုဆိုင်ဆိုင်မဆိုင်ဆိုင်ပေါ့ကျွန်တော်တစ်ချက်လေးထည့်ပြောလိုက်အောင်မယ်
ဟိုမိုးရံစုံကသူရည်စားကောင်းမလေးကိုလက်သေးနဲ့ထိုးတဲ့ကိစ္စပေါ့နော်ဆိုတော့ဟိုခရိုနီယားကားကိုသွားပြီးတော့တွဲတော့အထိုးခံရတာပေါ့ဆိုတာထက်ကျွန်တော်ကအဲ့မှာ domestic violence တော့ဗျာနော်အိမ်တွင်းအကြမ်းဖက်မှုတို့ပဲကျွန်တော်ကမြင်တယ်ဒါမျိုးကိုအခုချိန်ထိမိုးရံစုံကိုမဖမ်းသေးဘူးဆိုလို့ရှိရင်နော်အဖမ်းမခံရဘူးဆိုလို့ရှိရင်ဒါလူပေါ်အတိုင်းဝိုင်းတာဝန်ပြတ်ပတ်မှုတွေဖြစ်တယ်တကယ်လို့မြင်နော်အိမ်တော်မှာဖြစ်ဖြစ်တဏှာပေါ့ကွာကိုယ်ပတ်ဝန်းကျင်အိမ်ကမှာတခုခုဖြစ်နေပြီဆိုရင်တော့ကောင်းရကောင်းကျိုးအတွက်ကတော့အမှန်တရားအတွက်ကိုတော့ရည်တည်ပေးရမယ်တာဝန်ရှိတယ်လို့တော့ကျွန်တော်ကတော့မြင်နေပေါ့ဆရာလေးဟုတ်ကဲ့ဟုတ်ပြီဆရာဟိုကိုတိန်းစော်ကိုတိန်းစော်နဲ့လူဦးကျောင်းတိုက်တာတွေဒီညနေနေ့လဲအပြစ်ပန်းခံပေးပါနော်ဟုတ်ပြီဆရာရှားသူမိုးကိုအာဗီတာမင်စီကိုတစ်ခုလောက်ပြောစေချင်တယ်နိုင်ငံရေးမှာတိုက်ဆိုင်မှုဆိုတာရှိလားအဲ့လိုပြောလို့ဆိုတော့နိုင်ငံရေးဆိုတာကလက်ဆိုင်ရရှိလို့ရတယ်နော်ဒီကံဒါတော့ကိုယ်ပြောနေတာစကားပဲနော်နိုင်ငံရေးဆိုတာတက်ဆိုင်လို့မရှိဘူးအားလုံးကသူ့အကြောင်းနဲ့သူ့အကျိုးနဲ့ဖြစ်လာတာနော်ဒါဆိုကျွန်တော်စစ်ရေးကိုအရင်ကြီးနားမလည်ပေမဲ့ဒီလက်နဲ့ကြိုက်တဲ့လောကနဲ့ကွာညင်ညင်ကြရတဲ့ပတ်သက်ခဲ့တဲ့အဖိုးလေးလက်နဲ့ကြိုက်တယ်အဖေလေးလက်နဲ့ကြိုက်တယ်ကျွန်တော်တို့မောင်နှမလည်းလက်နဲ့ကြိုက်တယ်ကိုကိုယ်တိုင်လည်းချောင်းပိတ်ပြီဆိုရင်ဒီလက်နဲ့ကြိုက်ပြီးမှပဲပတ်ဆက်ရှာခဲ့တယ်နော်ဆိုတော့ဒီလက်နဲ့ကြိုက်တဲ့ကိစ္စကိုကျွန်တော်ညင်းညင်တော့နားလေတယ်ဒီလက်နဲ့ကြိုက်တဲ့ကိစ္စမှလည်းတိုက်ဆိုင်မှုဆိုတာမရှိဘူးကျူတင်ပြီးမှပြင်ဆင်ရတယ်ကျူတင်ပြီးမှကြံစီရတယ်ဟိုလိုက်ရေတောင်းချွေးနဲ့တွေ့ကြဆုံးကြပြီးမှပြကြခတ်ကြတယ်ဆိုတာကျွန်တော်လက်နဲ့ကန်လောကမှာမရှိဘူးစခန်းကုန်းတစ်ခုကိုတင်းချင်ပြီဆိုရင်ကျွန်တော်တို့အဲ့ဒီစခန်းကုန်းကိုဘယ်လိုတင်းရမလဲဆိုတာကိုနလ3လလောက်ကျွန်တော်တို့ကကြိုတင်ပြင်ဆင်ရတယ်အဲ့ဒီပြင်ဆင်တဲ့အချိန်မှာအဲ့ဒီလုတ်ဆောင်ချက်တွေကိုတစ်ခုပြီးတစ်ခုဥမာလက်နဲ့ကြီးပြလက်နဲ့ကြီးပြအရင်တော့တည်းအရင်ဖြတ်လက်နဲ့ကြီးပြပြတာနဲ့ဘယ်လိုတက်မလဲဆိုတာတခုပြီးတခုတခုပြီးတခုတခါနဲ့တို့อ่ะတကယ်ကိုအစီအစင်းတကြကိုတို့อ่ะပြင်ဆင်ရတယ်ကျွန်တော်တို့လက်နဲ့ကန်လောကမှာကျတော့เนาะကျတော့လက်နဲ့ကန်လောကမှာလည်းဟိုတိုက်ဆိုင်မှုဆိုတာမရှိဘူးတိုက်ပွဲတခုဖြစ်လာပြီဆိုအဲ့ဒီတိုက်ပွဲဒီကျူတင်ပြင်ဆင်ထားပြီးနလ3လတချို့စခန်းတင်းလာဆိုရင်6လလောက်ကိုချောင်းယောင်းပြီးကျူတင်ပြင်ဆင်ပြီးမှအဲ့ဒီစခန်းကိုအပြည့်အပိုင်ဖြူတာဖြစ်တယ်အပြည့်အပိုင်ဖြူတာနော်ဆိုတော့တစ်ချက်တည်းနဲ့ဖြူတာတော့မဟုတ်ဘူးဆိုတော့နိုင်ငံရေးလောကမှာလည်းနိုင်ငံရေးအချင်းချင်းတစ်ခုမှာဘယ်လိုလုပ်လဲလုပ်ထားရှိတယ်ဆိုတာဆရာလူမွတ်တာဆရာရဲ့ subject ဖြစ်တော့ဒီနိုင်ငံရေးလောကမှာကိုယ်ပြိုင်ဖက်တွေနဲ့ဘယ်လိုကာရရဲဘယ်လိုနိုင်ငံရေးကိုဘယ်လိုမျိုး brand ကိုရဲ့ brand ကိုဘယ်လိုတည်ဆောက်ရတယ်နိုင်ငံရေးကိုဘယ်လို promote လုပ်ရတယ်ဆိုတဲ့ဟာပေါ့ကျွန်တော်တို့အဲကျွန်တော်ကပါကျွန်တော်တို့ပြည်သူတွေနားလည်အောင်နည်းနည်းအကျဉ်းသုံးဖို့လည်းရှင်းပြစေချင်တယ်ဘလို့ဘလို့ဘလို့ဘေကွန်ဘေကွန်ကလာလာမလို့ဟမ်ဘယ်လိုပြောပြပါဦးနိုင်ငံရေးကိုဒီလောကမှာဆိုတော့နိုင်ငံရေးဆိုတာကအာဏာလူချင်းတို့နိုင်ငံရေးလုပ်တာပဲလေမလားဆရာဒါကျွန်တော်ပြောတာမှားတော့လားမသိဘူးဆိုတော့ကိုအာဏာရကိုအတွက်နိုင်ငံရေးလုပ်တာဆိုတော့ဒီနိုင်ငံရေးမှာကိုရဲ့ brand ကိုရဲ့နိုင်ငံရေးကိုလူထုကြားကိုဘယ်လိုချပြတယ်ပြန်ဖက်ပါတီတွေကိုလည်းတိုက်ဆိုင်မှုတစ်ခုနဲ့ပြန်ဖက်ကိုသူက fight တာမဟုတ်လေပြန်ဖက်ပါတီကို fight တော့မယ်ဆိုရင်အဲလာပေါင်းများဆိုတာဘယ်လိုမျိုးအချက်အလက်တွေကောက်ပြီးအဲဘယ်အကွက်ပြီးဘယ်အကွက်ထည့်မယ်ဘယ်အကွက်ပြီးဘလူထည့်မယ်တစ်ချက်ပြီးတစ်ချက်ထည့်ပြီးမှအဲ့ဒီနိုင်ငံကိုယ့်ရဲ့ပြည်ဖက်နိုင်ငံရဲ့ပါတီကိုအပြည့်တဲ့ဘလူကာရမလဲဆိုတဲ့ဟာကိုနိုင်ငံရဲ့ရှုထောင့်ရတယ်တစ်ချက်တော့အရှင်းပြပေးစေချင်နိုင်ငံရေးဆိုတာကတော့အိမ်မက်နဲ့အာဏာပြတ်တယ်သူတွေဘာလို့နိုင်ငံရေးလုပ်လဲဒီလားအထူးသဖြင့်တော့နိုင်ငံရေးပါတီတို့ကိုခေါင်းဆောင်တဲ့လူပါတီတို့ထောင်တဲ့လူဒီလားအဲ့လိုရဲ့အဓိကကဘာလဲအိမ်ဘက်ပဲဒီလားငါသာအာဏာရှိရင်ဒီနိုင်ငံကြီးကိုဘယ်လိုတိဆောက်မလဲလက်ရှိလုပ်နေတာမကောင်းဘူးဘယ်ကိုဘယ်လိုလုပ်မှကောင်းမှာဟုတ်ပြီနော်ဒီလားဘယ်လိုင်းစင်တွေကိုဘယ်လိုပိတ်တင်ရမလဲဘယ်လိုအခွင့်အရေးတွေပေးရမလဲဘယ်လိုအခွင့်အရေးတွေကိုဟိုပိတ်ပင်ရမလဲအဲခုနကဟိုလက်ဆားမှုကိုကော်ရက်ရှင်ကိုဘယ်လိုတိုက်ချရမလဲဟုတ်ပြီနော်ဒီလိုမျိုးပေါ့နော်အဲ့လိုမျိုးတဲ့ခုနက
ဒီနိုင်ငံတော်ပို့ပြီးတော့ကောင်းအောင်တိဆောက်ဖို့ပဲအိမ်မက်တွေအရင်ရှိရတယ်ဟုတ်လားအဲ့လိုအိမ်မက်တွေရှိပြီးရခါမှာအဲ့အိမ်မက်တွေကိုအကောင့်ထည့်ဖို့အတွက်အကောင့်ထည့်ပို့ဖို့အတွက်အားနာလိုတယ်ဟုတ်လားနော်အဲ့ကြတော့တပြိုင်တည်းထက်မှာအိမ်မက်တွေကိုလည်းတိဆောက်တပြိုင်တည်းထက်မှာအားနာရဖို့အရေးကိုလည်းပဲဟုတ်ပြီနော်ကြိုးစားရတယ်အားနာရဖို့ဒီရတော့တတိသုံးတိရှိရအောင်ဟုတ်နော်အဲ့တော့အားနာကိုကနစီယုံစုစည်းပြီးတော့မှကိုယ့်ရဲ့အယူဆယုံကြည်ယူဆချက်တွေပြည်သူကလက်ခံလာအောင်အချိန်ယူပြီးတော့မှစီယုံဆွေးနွေးပြီးတော့နော်ကိုယ့်လက်ထက်အာဏာရောက်လာလို့လို့ရအာဏာကိုဝေနေလဲဝေရနော်အာဏာကိုလက်နဲ့လည်းကင်ပြီးတော့တိမ့်လို့လည်းရဟောနောက်တစ်ခါအာဏာကိုမဟာမိတ်တွေဖွဲ့စည်းပြီးတော့မှဒါလည်းစီယုံရဲ့တစ်မျိုးပေါ့ဗျာသူကဟိုဟာကိုလောက်တာမဟုတ်ဘူးခုနတယောက်ချင်းစီကိုစီယုံတာတော့အဖွဲ့အစည်းလိုက်တွေကိုစီယုံပြီးတော့မှအခုလက်ရှိခိုင်းတယ်တော့မှဖြစ်တဲ့ပုံစံမျိုးပေါ့ဟုတ်ပြီနော်တိလာအဲ့တော့မာမိတ်ကြီးကိုတိဆောက်ဖွဲ့စည်းပြီးတော့မှကိုကအင်အားကောင်းပြီဆိုတဲ့အချိန်မှာကျွန်တော်ရအောင်အပြည့်ယူလုပ်ပြီးတော့တက်သွားရစီအဲ့ဒီနဲ့ဒါအာဏာရအောင်လုပ်ပြီးတယ်ပေါ့ဟုတ်ပြီနော်အဲ့ခါမှာခုနကတပတ်တစ်ကတော့ဒီလူကတော့ဒီပါတီကတော့နော်နိုင်ငံအကောင့်ချုပ်အတွက်လုပ်နိုင်ပါပဲဟုတ်တော့ဒီလူတက်တော့ကုန်သေးလုံးကြီးတော့ကြမှာပဲဒီလူတက်တော့အလုတ်ကင်ဖွင့်လန်းနေတော့ပေါ်လာမှာပဲဒီလူတက်တော့နိုင်ငံရေးရေးပြည်သူကြီးပေါ်လာမှာပဲဒီလူတက်တော့ငါတို့နိုင်ငံရေးပညာရေးချမ်းသာရေးတော့ကောင်းလာမှာပဲဆိုပြီးတော့လူတွေယုံကြည်လာအောင် branding လုပ်ရတယ်ဟုတ်တော့အဲ့ခါမှာတိုးရိုးသားရုံပေါ့တယိုးသားသားလုပ်မယ်ဆိုရင်တော့ခုနကကိုယ့်ရဲ့အိမ်မက်တွေကိုလူတွေလက်ခံလာအောင်တကယ့်ကိုဟိုအများကြီးပြောပြရတယ်လုပ်ပြရတယ်အစ်စ်စ်ကြော်ညာရတယ်ဟုတ်တော့အဲ့ဒီအပြင်ကိုတယောက်တည်းတော်နေလို့ပြရတယ်ကို့အဖွဲ့စီရလဲဘလို့တော်ပါလဲဘလို့တွဲထားပါလဲဘလို့လိလာထားပါလဲဘလို့လိချင်ထားပါလဲကျွန်တော်တို့ကရပြီငါးနှစ်စာကိုဘလို့ဘလို့လုပ်ပါပါဆိုပလန်မျိုးတစ်ချပြပြရစီဝိုင်းလုပ်တယ်ဒီလားနော်အဲ့ဒီအလုပ်ကျွန်တော်အပ်ပါကျွန်တော်အဲ့လိုရှင်ဒီတရားကြည့်ကျွန်တော်ဘလို့ကောင်းအောင်စောက်ပြမယ်ကျွန်တော်တို့ကဘလို့ကရင်ကြီးတွေတုံးမယ်ဟုတ်ပြီနော်ဘယ်အင်ဂျင်နီယာကြီးကားထားကျွန်တော်အင်ဂျင်နီယာဘယ်ကျောင်းကဆင်းလားဒီထုတ်တုံးရတန်ပေါင်းဒီလက်ပြေရလဲဒေဥ္စာကိုတုံးပါဆိုရယုံကြည်အောင်ပြောရတာပေါ့ဗျာအဲ့လိုယုံကြည်မှအလုတ်အတာကိုနော်သိလားဒါအဲ့လိုသဘောလေးရှိတယ်အဲ့ဒါကတော့ယုံတတအာဏာရအောင်လုပ်တဲ့ဒီပေါ့မယုံမတအာဏာရအောင်လုပ်တဲ့ဒီကတော့ခုနကပြန်ပြက်တယ်ကိုပြန်ပြက်တယ်ကိုဖဲ့တာနော်ပြန်ပြက်တယ်ကိုလည်းပြန်ပြက်တယ်ကိုလည်းဖဲ့တာနော်အဲ့တော့ဝယ်ရရှိတဲ့လူကိုဟိုကိုဝယ်ရရှိတဲ့အမတ်ကိုကိုပဲပါဝယ်တယ်ဟုတ်တော့ပြင်ငါတို့ဘက်ကိုပြောင်းခဲ့ငါတို့ဘက်ကမင်းကိုဟာကိုကြီးပေးမယ်ဒီလိုပေးလုပ်ခဲ့ဥစ္စာပြောရင်အဲ့တော့ကိုယ့်ကိုယုံကြည်ပြီးတော့တစ်ဖက်လူကိုမယုံကြည်အောင်လုပ်ကြရလဲစီရဒါကအောက်လက်ကြီးရအဲ့တော့နိုင်ငံရေးရဲ့အဓိကပြဿနာကနော်အိမ်မက်တွေကိုအကောင့်ထဲပုံဖို့အတွက်အာဏာမရှိရင်ဘယ်တော့မှဖော်လို့မရဘူးအဲ့မှာပြဿနာတချို့ကအာဏာရပြီးအိမ်မက်မရှိရဟုတ်လားတချို့ကအိမ်မက်ရှိပြီးအာဏာမရှိရဟုတ်နော်အဲ့တော့အိမ်မက်ရှိပြီးတကယ်မှနိုင်ငံတော်ကောင်းအောင်လုပ်ကြည့်ပြီးဆိုတော့အာဏာမရရအောင်ဒီကယူကိုယူရတယ်မယူရင်မလုပ်နဲ့လေဟုတ်တော့ဘယ်လိုမျိုးလဲဘယ်လိုဒီဒီအိမ်မက်တွေအကောင့်တက်ဖို့လို့မရဘူးခင်ဗျားတို့ဗျာဒီမှာကျွန်တော်မှာစိတ်ကူးစိတ်တက်နေရှိရယ်ခင်ဗျားတို့အစိုးရအနေနဲ့ဒီလူတွေကောင်းအကောင့်တက်ဖို့ပါဆိုလို့ရှိရင်လည်းဆစ်ဆရာတော့ကတော့အဲ့ project တွေချောင်းထုတ်ခဲ့တာဗျာဟုတ်ပြီအဲ့လိုရှိရယ်ဒါကြောင့်မလို့ဒီကောင်ကတို့ကျွန်တော်တို့စီးပွားရေးလောကမှာဆိုတော့ဒီ project တွေကိုအဲ့လိုသွားအပ်တယ်ဆိုတော့ consign နဲ့ချတယ်ဟုတ်လားအဲ့ရောင်းယူမှပေးပါဆိုလို့ရှိရင်ချောင်းထုတ်ထားတာရောင်းလို့မရဘူးသူပြည်တည်းရောဟုတ်လားအဲဒီဥစ္စာအားကြောင့်မလို့ဒီအိမ်မက်ရှိလို့ရှိရင်အားကားလို့လေအားနာမရရအောင်ဆောက်ကြရတယ်ဒီရောက်တဲ့အခါမှာဒီမျိုးလိုဒီမျိုးလိုပဲဆောက်ကြရတယ်ပေါ့နော်အဲ့တော့တစ်ဖက်ကလည်းပဲဟလာဟိုနောက်တစ်ခါအပေးယူများများလုပ်နိုင်တယ်အပေးယူများများလုပ်တယ်ဆိုခုမှပေးစရာရှိလို့ဟုတ်တယ်နော်အပေးနဲ့အယူဆိုတာခုမှပေးစရာရှိပါအပေးယူလုပ်လို့ရတာခုမှဘာမှပေးစရာမရှိဘူးအပေးယူလုပ်လို့မရဘူးဟုတ်ကောနော်လေပြေးပါလားဟုတ်တော့ဒေဒီပေးပါလားငါ့ကိုထောက်ခါထောက်ခါတို့ဆက်ပြီးဆက်ပေးမယ်ဟုတ်တော့ပုဂ္ဂိုလ်ချင်းကိုပေးလိုက်တယ်ဒါပေးယူဟုတ်တော့ဟုတ်လားအဲ့တော့ဒေဒီပေးပါလားငွေပေးပါလားလက်နဲ့ပေးပါလားလူပေးပါလားဟုတ်တော့ကျန်တဲ့ထောက်ခါပေးပါလားတနည်းနည်းနဲ့ကျွန်တော်တို့ဒါအပေးယူလုပ်ကြရတာပေါ့ဗျာအဲ့လိုကြီးတဲ့ဟိုတွားတာဒါတော့နိုင်ငံကြီးကတကယ်ပဲနိုင်ငံကြီးကဘယ်တော့မှမရိုးစင်ဘူးဟုတ်တော့နိုင်ငံကြီးကဘယ်တော့မှဆိုရိုးစင်လဲအဲ့ဒီအာဏာမရဘူးဟုတ်ပြီနော်အဲ့လိုတော့တရားရှိတယ်အဲ့တော့တိတ်ရိုးစင်းကြလို့ရှိရင်ဟိုနိုင်ငံရေးမလုပ်ဘူးဖုန်းတော့ဟုတ်ပြီနော်ဖုန်းတော့နော်အဲ့အဲ့ပဲအဲ့တော့ခုနကလိုပေါ့နော်ဖုန်းကြီးကနိုင်ငံရေးသမားလုပ်လို့ပြီအခြားကြီးဟုတ်လားနိုင်ငံရေးသမားလည်းဖုန်းကြီးဖြစ်လို့ပြီဟုတ်ပြီနော်ဒ
နိုင်ငံရေးသမားဖိုးကြီးဖြစ်လို့ရှိရင်ဖိုးတိုင်းဒီဟိုဘက်ကဝီဇော်ဒီဘက်ကဆိုသူများနိုင်ငံတွေပုံပါလာပေါ့ပြီးတော့အဲ့ဒီလိုတော့ရှိတယ်ဒါကတော့ကျွန်တော်နားလည်ထားတဲ့နိုင်ငံရေးရဲ့ပြဿနာပြီးအိမ်နဲ့အာဏာပြတ်တယ်ရှိတယ်အခါတည်းကကြာရင်နောက်ကွယ်ကနိုင်ငံရေးပါလာတဲ့ခါမှာအိမ်နဲ့မရှိတဲ့လူတွေကိုအာဏာရအောင်ဖုတ်တင်ကြတာလည်းရှိတယ်။ဘာလို့လဲဆိုတော့စွာတဲ့လူအိမ်နဲ့ရှိတဲ့လူတွေကိုချေလဲလို့မရတော့ဘူး။အဲ့ခါမှာအစွမ်းအစာမရှိတဲ့ငပိန်းကိုအာဏာရလာအောင်ဘယင်ငပိန်းကိုဘယင်ဖြစ်အောင်လှည့်လှည့်ပြီးကစားခဲ့ကြရလဲဒီမှာတပိန်းကအများကြီးရှိတယ်။ဒါပေမဲ့ချေလဲလို့ရမှာမဟုတ်ဘူး။ဟုတ်နော်။အဲ့တော့အိမ်နဲ့ရှိတယ်အာဏာလည်းရှိတယ်ဆိုတော့အဲ့နိုင်ငံတိုးတက်စရာအကြောင်းမရှိဘူး။တိုးတိုးတက်နော်သူအိမ်ဘက်ကိုဒယ်နီးနဲ့ပဲအကောက်တဲ့ပေါ့ပေါ့အကျန်းနီးနဲ့ပေါ့ပေါ့နော်ဟိုအချောနီးအနုနီးနဲ့ပဲပေါ့ပေါ့အိမ်ဘက်ရှိတဲ့လူတွေကအာဏာရတိုင်းပြည်သူတွေအကျိုးဆက်တာဒါကျွန်တော်နားလည်နိုင်ငံရေးပေါ့ဗျာအဲ့တော့နိုင်ငံရေးဆိုတာအဲ့လိုပဲလုပ်ရတယ်အဲ့လိုမလုပ်ခဲနေရတာဘယ်တော့မလဲအဲ့လိုဟောငါပိမဟုတ်ပဲနဲ့ချင်းလုံးခတ်တန်လဲတင်လို့ရတယ်မလားဟုတ်ကျွန်တော်ရေးလာခဲ့ချင်းလုံးနဲ့ချင်းလုံးခန်းတက်လဲတုံးလို့ရတယ်မလားလို့ဟုတ်ဘောလုံးတို့ကနိုင်ငံရေးမှာပါ။ညနိုင်ငံရေးကလာဒီမိုကရေစီဟုတ်နော်နိုင်ငံရေးသမားအများကြီးပြောတယ်ကျွန်တော်ကကိုကျိုးစွန်ပါ။ဟုတ်ပြီနော်ကျွန်တော်ကဒီမိုကရေစီပေးမှာလူခွင့်ရေးကိုကျွန်တော်တို့ကတိတ်အီလေးသားလား။ဟုတ်ပြီနော်ရွေးကောက်ပွဲကြီးကိုဘလို့ပြပြတတ်တာလုံးပါ။ဟုတ်တယ်အဲ့ဒါနိုင်ငံရေးသမားတွေရဲ့စကားအဲ့ဒီမှာချင်းလုံးပါ။ဟုတ်နော်ဟုတ်ပြီ။ဟုတ်ပြီ။ဒါဆိုရင်ဆရာမြို့ထဲတန်တင်းကဒီချိန်တခါတော့ NLD မှာစာတင်ခဲ့တယ်နော်ဟဲ့လားဆရာ။အဲ့ဒါဒီလိုဆရာရဲ့ကျွန်တော်ကဒီအင်္ဂလန်ကနေသွားတဲ့ခါကျတော့ဆိုတော့အဲ့ဒီမှာကျွန်တော်တို့ပြန်ရောက်တဲ့အချိန်မှာဒီ NLD မှာကကိုမြင့်အောင်တင်းတို့ကသူတို့ Data Institute ဆိုပြီးတော့လုပ်တာ။အဲ့မှာကျွန်တော်တို့ပြန်ရောက်တဲ့အချိန်မှာအဲ့2015တွတ်တော်ကုသလေတွေပေါ့ဗျာ။ယူကောက်ခံသွတ်တော်ကုသလေတွေအားတွေကိုကျွန်တော်တို့ဒီစွန့်ရင်မြင့်တန်တန်းပေါ့လောက်တဲ့ချိန်မှာကျွန်တော်ကအဲ့မှာနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးဘာသာရပ်ပေါ့အဲ့ဒါကိုကျွန်တော်ဆရာဦးကိုနီတို့နောက်အန်ကေဦးအောင်ကြည်ညွတ်ပါလားမပါလားကျွန်တော်မမှတ်မိတော့အဲ့လိုမျိုးပေါ့နော်အန်ဒီရစီစီရောပါတယ်အဲ့လိုမျိုးပေါ့နော်ပါပြီးတော့ကျွန်တော်အဲ့မှာတော့ကျွန်တော်ပို့ချခဲ့ပြီတဲ့ဗျအဲ့တော့2015ယူကောက်ခံသွတ်တော်ကုသလေပေါင်း800ကျော်800ကျော်ရှိတယ်အဲ့မှာကျွန်တော်ပို့ချခဲ့ပြီဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ NLD အထဲမှာအခုကျွန်တော်ကအခုညီပေါ်ညီပိန်းဆိုရယ်လူတန်းစားတည့်ရဘာဖြစ်လို့ပေါ်လာတယ်လဲဆိုတဲ့ဟာကိုသိချင်လို့ပေါ့ကျွန်တော် NLD မှာစစ်တပ်စီစဉ်ရေးတို့ဒီဝါဒရေးရာတို့ဆရာတို့ကြိုက်ခဲ့ဘူးလားအဲကျွန်တော်နဲ့ NLD ကမဆိုင်ဘူးဆရာဟုတ်လားမဆိုင်ဆိုတော့အဲ့ဒီအပိုင်းမှာတော့ကျွန်တော်ကမသိဘူးကျွန်တော်ကလုံးလုံးဒီဘက်ကိုရောက်နေတဲ့ပေါင်း20ကျော်ပြီပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော် NLD မှာလည်းဟိုတစ်ခါမှမပါခဲ့ဘူးဆိုအဲ့ဒီဘိုင်းကြတော့ကျွန်တော်အပိုင်းတော့မဟုတ်ဘူးပေါ့ဆရာ။ဟုတ်ပြီ။ဆိုတော့အခုကျွန်တော်တို့စကိုင်းတိုင်းမှာဒီဘူနဂါတို့ပြဿနာကဘာဖြစ်လို့ဒီလိုမျိုးဘူနဂါပြဿနာပေါ်လာလဲဆိုတဲ့ဟာကိုဆရာလူမျိုးနဲ့ဆရာမျိုးထက်တဲ့ဖြစ်လဲ။ဘယ်လိုမျိုးထင်လဲ။အဲ့ဒီရဲ့ပြဿနာဖြစ်ရတဲ့အကြောင်းရင်းကိုကျွန်တော်တို့ကိုလက်လက်မိတယ်လို့ပေါ့နော်ဆရာတို့တရားနည်းနည်းပြောရှင်းဆရာဘာဖြစ်လို့ဒီလိုမျိုးပြဿနာဖြစ်ရတာပြီးမှကျွန်တော်တို့ကထွက်ပေါက်ဘယ်လိုရှာမလဲဆိုတာသိပါလေအနာကိုအရင်သိပါဟောဆရာလူမျိုးရှင်းပြပါဆရာအဲကျွန်တော်ကတော့နိုင်ငံရေးရတာပဲပြောရပါဘူးညကိုကတော့နိုင်ငံရေးဘယ်ဝါစနာပေါ့လိလာတာပေါ့အဲတော့စကိုင်းတိုင်းမှာဒီပြဿနာဖြစ်ရတဲ့အကြောင်းရင်းကကြောဖွဲ့စည်းဖို့ဖွဲ့စည်းနည်းနဲ့ဘူဟာရရေးရာကိုနားမလည်ဘူးဖြစ်ဖြစ်ပြောမယ်ဆိုရင် NUCC နဲ့တူတယ်ပဲဟုတ်ပြီနော် NUCC ဘာလို့ပြည့်လဲငကိုရရနေမဖွဲ့ခင်ကပြတ်ပါဆိုတော့ပို့လို့ပြီးတော့ဘာကြောင့်လဲဆိုတော့သူနဲ့မပတ်သက်တဲ့အဖွဲ့အစည်းဖက်ဒရယ်နဲ့မပတ်သက်တဲ့အဖွဲ့အစည်းကိုဆက်တယ်နော်ပြီးလို့ရှိရင်ခုနကတော့နော်မလိုအပ်တဲ့အလုပ်တွေကိုလုပ်ခိုင်းတယ်အဲ့လိုဖြစ်တဲ့ခါမှာNUCC ပြတ်သွားတယ်ပြတ်တယ်လည်းပြောရမှာပဲသူတို့ဘလို့ဆက်တယ်ဒါပြောပြောဒီနေ့ဒီ NUCC ကရန်နာပြီးတော့ဗာရေးရှောင်းမှာရှိဟုတ်ပြီနော်အဲ့တော့ဗာလဲဆိုလို့ရှိရင်ငကိုတွေကမဆိုင်တဲ့လူတွေကိုထည့်ပြီးတော့ဖွဲ့ကလေးက NUCC ပြတ်တာဖြစ်တယ်တကယ်တော့ကောင်းမယ်ကျွန်တော်ပြောမယ်ဗျာဒိတ်ပေါ်ရင်ဖြိုခိုင်းတဲ့ခပိထည့်လို့ဗျာဟုတ်တယ်နော်ညတကြားမှုထည့်ရပြတ်တာလည်းရှိဘူးဟုတ်တယ်နော်အဲ့လိုရှိတယ်အဲ့တော့ဒိတ်ပေါ်ရင်မှာငပိပါ NUCC ဖွဲ့ရတာမှာဖွဲ့တဲ့ချင်းမှာဘဲက
လိုပေါ့မဖွဲ့တယ်မဖွဲ့တယ်မပါတယ်မပါတယ်လေပါလာဒီလိုတောင်မပြီးတဲ့တာဝန်ဒီတတ်မှတ်တယ်အဲ့လိုတတ်မှတ်တဲ့ခါမှာအချိန်တိုင်းတာတစ်ခုရောက်သွားတဲ့အချိန်မှာ NCC ကရက်သွားဘာဘလို့မရှိစပေါ့လို့မရကျွန်တော်မြန်မာနိုင်ငံအတွက်အဓိကလိုအပ်တဲ့နိုင်ငံရေးအရွတ်ဒီဖက်ဒရယ်ဖြစ်တယ်ဟုတ်ပြီနော်အဲ့လိုပဲဘာလို့စကိုင်းမှာဒီလိုပြဿနာတွေပေါ်လာလဲဆိုတဲ့အခါကျတော့ခုနကတော့လက်လက်ကန်ရဖွဲ့ကြီးဈာထဲမှာ conflict ဖြစ်စရာပြဿနာဖြစ်လာတယ်အဲ့ဒါကတော့ PDF နဲ့ဘက်ကဖပါပဲအဲ့တော့ကျွန်တော်တို့ကနားလည်တာကဘက်ကဖဆိုတာပြည်သူစစ်လားဟုတ်ပြီနော်သူတို့ပြောတယ်ကတာဖတဲ့အုပ်ချုပ်ရေးဖွဲ့ရှင်းတယ်သူကလက်လက်ကန်ကြမယ်ပါလာဖဆိုရဲလုံလုံရေးခွဲ့ဒါရှင်းတယ်ဟုတ်ပြီနော်ရှင်းတယ်အဲ့တော့ဖကဖဆိုရဲပြည်သူကားခွဲ့ရဲ့အဖက်ဆိုတာပါလေပြည်ကြက်ကပါလေဆိုတာဟုတ်ကျော်နားမလဲအဲ့တော့တချို့ကပြောတယ်ဖကဖဆိုပြည်သူစစ်လို့ပြောတယ်ပြည်သူစစ်ဆိုတာစစ်တပ်စီရဲ့နေရာမှာမထားရဘူးစစ်တပ်ကလဲလဲမမီရဲ့နေရာမှာစစ်တပ်မရောက်နိုင်တဲ့နေရာမှာစစ်တပ်အထိုင်မချနိုင်တဲ့နေရာမှာပြည်သူတွေကပဲစစ်သားလုပ်ပြီးတော့ကားခွဲ့တာကိုပြည်သူစစ်လို့ပြောတယ်စစ်တပ်စီရဲ့နေရာမှာပြည်သူစစ်ကိုထားစရာမလိုအဲ့ဒီကုကြည့်လို့ရှိရင်ပြည်သူစစ်ဆိုတာတပ်မတော်ရဲ့အောက်မှာလည်းရှိတယ်ဟုတ်ပြီနော်ဒါကိုကလျားမဖြစ်ဘူးဟုတ်ပြီနော်အဲ့တော့တပ်မတော်ရှိတဲ့နေရာမှာပြည်သူစစ်ရှိရမလို့ပြည်သူစစ်နဲ့တပ်မတော်နဲ့တွဲပြီးတွေ့သွားပြီရန်သူရှိလို့မလို့ပြည်သူစစ်တွေကမကာကွယ်နိုင်တော့လို့တကယ် professional တပ်မတော်ကြီးကလားပြီဆိုလို့ရှိရင်အာဏာသည်တပ်မတော်ပါပို့ရှိတယ်ပြည်သူစစ်ကြီးတပ်မတော်ရဲ့လက်အောက်မှာဖြစ်တယ်အဲ့လိုဆိုလို့ရှိရင် PDS ရဲ့နေရာမှာတက္ကပမရှိအောင်ရှိတယ်မယ်ဆိုရှင်တက္ကပဒီ PDF ရဲ့လက်အောက်ခံပြဖြစ်ရမယ်အဲ့ဒီချင်းတော့ comment အဲ့ဒါရောမှားနေတယ်မှားတဲ့အခါကျတော့ကျွန်တော်တို့ဒီဘုန်းကကြုံတွေ့နေရတဲ့ပြဿနာအဲ့တော့ပြဿနာတစ်ခုဖြစ်ပြီဖြစ်တဲ့အချိန်မှာဘယ်သူကပုံအာဏာရှင်မသိဘူးပြဿနာကဖြစ်နေတာတော့ဖြစ်နေတဲ့ဥစ္စာကိုတရားတူတူ energy တက်ပြီးအမိတ်ပေးလို့မရဘူးဘုံမှာမင်းချင်းတကောင်ကကျင့်နေပြီလူတွေကောင်ကလူတွေရွာပြီးရှောရှောတက်တဲ့ကောင်တက်နေပြီအဲ့တော့ဘလုံးနဲ့တားဆီးလို့ရပါလားတက်တဲ့နဲ့တားဆီးရတာအဲ့ခါမှာဘုန်းကကခုနလိုဝိဒါစီရဖြစ်တာဒါကျွန်တော်ညနာရပါပဲဟုတ်ပြီနော်အဲ့တော့ဒါလဲဆိုလို့ရှိရင်ဒါဒီ NUG ရဲ့ဘယ်ရောက်ပြတဲ့သတ္တပြောမလို့ NUG နဲ့နိုင်ငံရေးမူလကမအောင်တာပဲဒါပြတဲ့သတ္တပြောဟုတ်နော်ကျွန်တော်ပြောတာမှားရဆိုရင်အခုချက်ချင်းတက်လီမကုန်လို့ရတယ်တက်တယ်ကိုကြီးလာခေါ်ဆရာကပြာစကားနည်းနည်းထင်းပြောပေးပါခဏနဲ့ဆရာ NUG ကိုဝေဖန်တယ်လို့ပြောနေလိမ့်မယ်ဟုတ်ပါဘူးကျွန်တော်ကတော့ဝေဖန်ပါပဲဘာသူမဆိုဝေဖန်ပါပဲကျွန်တော်ပြနေတယ်ကျွန်တော်ကျတော့တချင်လူမျိုးပင်နေရာမှာကိုစားပြုပါအရှင်းလဲဆိုပြီးမေးကြရလဲ comment မှာကျွန်တော်ကတချင်လူမျိုးညီပေါ်ကင်းစီရဲ့ညီပေါ်တွေကိုမြောင်းချားကိုကန်ပူရဲ့ဌာနရဲ့တာဝန်ခံဝန်ကြီးဖြစ်တယ်ကျွန်တော်ကဆိုတော့နီပေါ်ပပျောက်ရဲ့ကချင်ဌာနကဖွင့်ထားတဲ့နီပေါ်ပပျောက်ရဲ့နီပင်းကင်းစီရဲ့ဝန်ကြီးဌာနဝန်ကြီးကချင်ကျေးဇူးတင်ပါတယ်။အဲ့ဒါကတော့လုံးလို့မရဘူး။ဟုတ်ပြီနော်။ဘာကြောင့်လဲဆိုပညာမတက်လို့ဖြစ်တဲ့ကိစ္စ။နီပင်းကင်းစီလို့ရှိရင်ပြည်သူတွေအကုန်လုံးအသိဉာဏ်ရှိပြီးတော့ကိုယ့်ဘာသာကိုစဉ်းစားတွေးခေါ်ဆုံးဖြတ်နိုင်လို့ရှိရင်ပိန်းနာရော့သွားလိမ့်မယ်။ဒီပဲပိမ့်ပဲစိတ်မဲပိမ့်ပဲပိမ့်နေဆိုပညာမလုံတော့တာဟုတ်ပြီနော်အဲ့ဒါကိုအဲ့လိုလုပ်လို့မရအောင်တိုက်ရင်ကြီးလေးပဲမောသွားတယ်ပိမ့်ရထက်ထက်နေပါလားအဓိကအပိမ့်တွေကိုမပိမ့်အောင်မျက်စိဖွင့်ပေးရမယ်ဘုဒ္ဓတပြပေးရမယ်နမူနာတွေလုပ်ပေးရမယ်တင်ကြားပေးရမယ်လေ့ကျင့်ပေးရမယ်အဲ့ဒါဆိုရင်ပိမ့်ညာတွေရော့ပြီးတော့မျက်စိပွင့်လာတယ်ဟုတ်တော့အဲ့ဒါပိမ့်နေဆိုတာမပွင့်တာဟုတ်နော်အဲ့ဒီသဘောပဲအဲ့လိုမျိုးရှိတယ်အခုကတော့စောင့်မပြုံတဲ့ပြောတာဖြစ်လားမပြောရင်မပြောဘူးကွာကိုယ့်ဖွင့်ကြောင်းအကြောင်းနေလေဟုတ်ပြီနော်အေးပြောရင်ဆိုတဲ့ပြောတာအဲ့ဒီတော့လည်းဘာမှသူတို့ကိုမနာလို့မနာလို့ရအကြောင်းဘာမှမရှိဘူး။ဘာကြောင့်လဲဆိုတော့ကိုကစီးပွားရေးလို့တာပြောနေပြီ။ဟုတ်လား။ပြောနေ။အရင်လွတ်လာတယ်။နော်ငယ်တော့ကဆယ်စီချင်းရဲ့အရသာကိုမသိလို့သွားပြီးယူမိတာ။ဟုတ်လား။ကျွန်တော်လည်းဆရာမမပြေတော့ကျွန်တော်အမြင်လေးနည်းနည်းပြောမယ်လေနော်။ဟုတ်ကဲ့ဒီမှာအကောင့်ကတစ်ထည့်လောက်တာပဲအာဏာရှိတာတစ်ထည့်လောက်ပကောင်းပြုံးပကောင်းဟုတ်လားနောက်၄နှစ်၅နှစ်တခါမျက်ခုံးလောက်နေရလေတဘောပေါ့လား၅နှစ်တခါမျက်ခုံးလောက်တာလေအဲ့တော့အိမ်မက်တစ်ခုဆိုတာလည်းပဲနိုင်ငံတစ်ခုကိုအပုံဖော်တဲ့အခါမှာ၅နှစ်နဲ့မရောက်ဘူးလေအနှစ်30လို့လေအနှစ်30အာဏာရအောင်လုပ်ဖို့ဆိုတာအရင်မောတဲ့တော်တော်မောတဲ့လုပ်ငန်းကြီးဒါတို့တဘောပေါက်သွားတဲ့အချိန်မှာတပ်ပြီးတတ်တာကာမတကာသရဝါတစ်ခု
ကန်တခုလူတန်း90ကန်တန်း90ပဲကြီးလေအဲ့တော့ကိုလို့တက်နိုင်တာလူတွေကိုမျက်စိဖွဲ့နေပဲဘုဒ္ဓတာရှိအောင်လုပ်ပေးမယ်အဲ့ဒါဆိုရှင်သူတို့နဲ့ထိုက်တယ်တဲ့အစိုးရရလာလိမ့်မယ်ဟုတ်ပြီနော်အခုကတော့ငငယ်တော့မက်ခဲ့တဲ့တမရအိမ်ဘက်ကိုမေ့လိုက်ပြီးတော့တချင်းအိမ်ဘက်မက်တယ်ဟုတ်ပြီနော်အရင်နဲ့မချမ်းသာကြဘူးနည်းနည်းပတ်ပတ်စတော့လာအဲ့ဒါပဲအဲ့တော့ဘာမှဘာမှကိုကစိတ်ထဲမှာ feeling မရှိဘူးပြောရရှင်တဲ့ပြောမယ်မုန်းရင်လည်းမုန်းမမုန်းရင်လည်းနေ energy ဆိုရဖြစ်လာလို့လည်းပါမဲ့တော့မတော်ဘူးဟုတ်ပြီနော်ဆရာ new can candidate ကကျွန်တော်တို့စကိုင်းတိုင်းမှာဘာဖြစ်လို့ဘူးငကားနဲ့ကျွန်တော်တို့ energy ပြန်ချရဲ့တော်ဝင်ခံနေတဲ့ energy မို့နဲ့ပြဿနာဖြစ်ရတာလဲဆရာအကြောင်းရင်းတော့ကဟို light တွေကိုနေစဉ်လေတော်တော်ချိန်ပေးပြီးနားထောင်ကြည့်တယ်ဟိုမြက်မြက်တက်တာပေါ့ဘူငကားဖက်ရက်ပြီးပြောတာလည်းမဟုတ်ဘူးအန်ယူဂျီပြန်ချရဲ့ဖက်ရက်ပြီးပြောတာလည်းမဟုတ်ဘူးဒါမြက်မြက်တက်တာပေါ့ပြဿနာဖြစ်ရတဲ့ဇင်းမြက်အကြောင်းရင်းကဘာလဲဆရာဘယ်လိုထင်လဲဟုတ်ကဲ့ဆရာကျွန်တော်တို့ဒီမှာပေါ့ live တွေကျွန်တော်တို့ပြောကြလိုက်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ app ပေါ့နော်အဲ့ဒီပုံမှာကျွန်တော်တို့အများအားဆွဲကင်ပြီးတော့ပုံကိုရေးမှပါအောင်ကျွန်တော်အများအားတတိထားပြီးပြောပါတယ်နော်ပြောပြီးတော့ကျွန်တော်တို့သုံးသပ်လိရှိတယ်ပေါ့ဒီဟာကိုလည်းကျွန်တော် live တွေကိုတော်တော်ကြည့်ရတယ်ဗျတော်တော်ချိန်ပေးရတယ်ဟိုကိုရီးယားဇလန်တွဲလို့ပဲဟိုအစလွတ်သွားလို့ရှင်နောက်ပိုင်းဟာတွေကနားလွယ်မှုတွေဆက်လွယ်နိုင်တယ်အဲ့တော့အစကနေစပြီးတော့သေချာချိန်ပေးပြီးတော့ဒါအပြင်ကိုကျွန်တော်တို့ဟိုဆရာတို့နှစ်ယောက်က live တွေလည်းကျွန်တော်ပြန်ကြည့်ရတယ်အကုန်လုံးပေါ့နော်သေချာပြန် live နားထောင်ပြီးတော့ဘူနာကဟာတွေရောနော်နောက်တစ်ခါကျတော့ energy ကဘာပြောမလဲပေါ့နော်မတ်ပန်ဆယ်လို့ပြောတာတွေရောတော့စာတွေလည်းဖတ်အကုန်စတော်တော်အချိန်ပေးပြီးတော့ကျွန်တော်နားထောင်ပြီးတော့ကျွန်တော်ဇိတ်လေတယ်ဗျအဲ့မှာဇိတ်လေတာကဒီနေ့ဒီအချိန်ဒီတစ်ခုတည်းကိုပဲကွက်ပြီးလေလို့လည်းမရပြန်ဘူးဗျကျွန်တော်ဘလောက်ခရေကကျွန်တော်တို့သိဖို့လိုတယ်လဲဆိုတော့အနိုင်ဆုံးအနိုင်ဆုံးအဆင့်2021 February 1ရက်ကစပြီးဖို့ကောင်းတယ်အဲဒါမှမဟုတ်လို့ရှင်တော့အကောင်းဆုံးကတော့ကျွန်တော်တို့1948ပေါ့ဗျာလွတ်လပ်ရေးပြီးကာလကနေစပြီးဖို့သိနေကောင်းတယ်ပေါ့ဒါတော့ဒါကစကားပလဲဆိုတော့ကျွန်တော်ပြန်ပြီးတော့သုံးသပ်ကြည့်လိုက်တဲ့ခါကျတော့ဆိုတော့ဟိုပထမအဆုံးစဖြစ်ချင်းသည်ဒီပြင်မှာမရှိတာအစားအဆစ်စစ်ဘာသူကမရှိတာလဲဆိုတော့ကျွန်တော်တို့ဥဆောင်တဲ့နေရာကိုယူထားတဲ့ခေါင်းဆောင်ကြီးများမြေပြင်မှာမရှိလို့ဖြစ်တယ်လို့ကျွန်တော်နံပါတ်1မြင်တယ်နံပါတ်2အချက်ကဥဆောင်မှုနဲ့စီမံခန့်ခွဲမှုတာဝန်ယူမှုတာဝန်ခံမှုဒါတွေအများအားနဲ့တဲ့အတွက်ဖြစ်တယ်လို့ကျွန်တော်မြင်တယ်နံပါတ်3အချက်ကတော့ဆရာမွေးတဲ့ဘဲမွေးအုပ်စုဖွဲ့လုံဆောင်မှုတွေလို့ကျွန်တော်ဒီ3ချက်ကိုမြင်နေတာဆိုတော့ပရမတ်ဆုံးပြာကျွန်တော်မြေပြင်မှာမရှိတာကိုကျွန်တော်နည်းနည်းလေးပေါ့ကျွန်တော်တို့3ယောက်ချိန်ဖို့ဘယ်လောက်ခက်တယ်လဲဆိုတဲ့ဟာနဲ့ပဲကြည့်လိုက်တနိုင်ငံစီဒီမှာနေပြီးအဝေးစီကနေပြီးတော့ကျွန်တော်တို့တွေဆက်သွယ်ဖို့ဒီ Zoom လေးတစ်ခု Live လေးတစ်ခုတွဲချက်ဖို့တောင်ခက်ရယ်စကိုင်းလိုဒီက Wi-Fi မမိတဲ့ဒီကနော်ဘယ်လိုလုပ်ပြီးတော့စကားပြောမလဲတခါဆရာတို့ဒါထိုင်းနိုင်ငံပေါ့နော်ကျွန်တော်ထိုင်းနိုင်ငံမဲဆောက်အကြောင်းကျွန်တော်တိတိကျကျမသိဘူး။ဘာကအကြောင်းကျွန်တော်တိတိကျကျမသိဘူး။ထိုနည်းတူစွာပဲဆရာကလန်ဒန်အကြောင်းကိုကျွန်တော်လည်းမသိနိုင်။ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီမှာနေနေလို့အဲ့တော့ဆရာတို့ကကျွန်တော်ကိုဘန်ကောက်နဲ့မဲဆောက်အကြောင်းကိုဂျင်းထည့်မယ်ဆိုတော့ကျွန်တော်ယုံရမှာ။ကျွန်တော်ကဆရာတို့ကိုလန်ဒန်အကြောင်းဂျင်းထည့်မယ်ဆိုတော့ဆရာတို့ယုံရမှာ။အဲ့တော့ဘာကိုတွေ့ရလဲဆိုတော့ကိုကမြေပြင်ပေါ်မှာမရှိတဲ့အခါကျတော့ကိုယ့်ကိုယ်စားလှယ်ကြီးထားတာကိုယ့်ကိုယ်စားလှယ်ကြီးကကိုကူပြန်ပြီးတော့ဂျင်းထက်နေသလားเนาะဘလောက်မှန်ကန်တယ်လဲဆိုတာကိုလည်းကျွန်တော်တို့ကပြန်ကြည့်ရမှာကိုအဲ့တော့ပြန်ကြည့်လိုက်ရင်ဆရာရယ်ဖြစ်လာတဲ့ဟာကတော့ပထမဆုံးအချက်ကတော့မြေပြင်ပေါ်မှာမရှိတဲ့စိုးကြိုးရလက်တီလို့ကျွန်တော်ပြောချင်တယ်နံပါတ်2ချက်ကတော့ဥဆောင်မှုစီမံခန့်ခွဲမှုတွေအများအားနဲ့အဲ့မှာတာဝန်ခံမှုတာဝန်ယူမှုတွေအများအားနဲ့တယ်နံပါတ်3ချက်ဒီလုံးဝကိုအုပ်စုဖွဲ့ခြင်းဆရာမွေးတပည့်မွေးခြင်းเนาะအဲ့ဒီအသွေးရောင်ခွဲခြင်းဒီတော်လန်ရေးကိုဥထိတ်ထားရမယ်စာတော်လည်ရေးတဲ့အသွေးအရောင်တွေပါလာပြီးအုပ်စုခိုင်းကဏ္ဍတွေပါလာပြီးဆိုတာကိုတော့ကျွန်တော်အဲ့3ချက်ကိုတော့ရှင်းရှင်းလင်းလင်းကြီးမြင်လိုက်ရတယ်ဆရာကျေးဇူးပါဆရာအဲ့တော့ဆရာကလည်းကျွန်တော်တို့ live နေဆရာအမြင်လေးတွေလည်းပြောပါအောင်ဆရာเนาะဆရာအခုဒီဖြစ်တဲ့စကိုင်းကိစ္စမှာเนาะဆရာကဘလို့မြင်တယ်လဲเนาะဘာကြောင့်ဖြစ်တယ်လဲပေါ့ဆရာရယ်เนาะအဲ့ဒါလေးကိုကျွန်တော်တို့ဘလို့မျိုးပေါ့ကျွန်တော်တို့ပပဝင်းတင်ရဲ့စကားကိုပဲကျွန်တော်ငါသုံးရလို့ဆင်ဖောက်ဖွက်ကြမလဲပေါ့အဲ့ဒါဆရာကြီးလေးလေးတုံ့တက်ပြပြီပေါ့ကျွန်တော်ကျတော့ဟိုလေကျွန်တော်ကျတော့သူကဘူနဂိုင်းဘူနဂိုင်းရဲ့လော်ဘီပုံစံမျိုးဘူနဂိုင်းရဲ့အမခံပုံစံမျိုးမြင်တာတော့က
ကျွန်တော်ပြောလိုက်ရင်ဖဲမဖြစ်ဖြစ်တော့မှဆိုးလို့ပေါ့နော်ကျွန်တော်မပြောတာဖြစ်တယ်ဆိုတော့ရှာလွေမိုးကိုကျွန်တော်စကားတစ်ခုနဲ့ကိုရအစိုးရကပြောနေချိန်မှာငကားကလိုက်မလွင့်ပဲနဲ့ပါးစပ်ပိတ်ပြီးနေတော့မရဘူးလားဘာဖြစ်လို့ဘူးငကားကလိုက်လို့နီးပြန်ပြီးမှလိုက်ဒီတက်နေရတယ်လေရှာလွေမိုးရအမြင်တစ်ချက်လောက်ပြောပေးပါဦးအဲ့ဒါပြီးတော့ကျွန်တော်ကျင်နာရဗျာဘုန်းကားကတကယ်ကတော့အညူကြီးရဲ့ချင်းကိုကောင်းအောင်ဝင်ကျင်တယ်ဗျာဒါကျွန်တော်အမြင်ပြောသူဝင်ကျင်တယ်ဝင်ကျင်ပေမဲ့သူ့မှာစိုးရိမ်နေတယ်ရှိတယ်ဟဲ့လားအဲ့စိုးရိမ်နေတာဘာလဲဆိုတော့အညူကြီးကတနေငံလုံးရဲ့ဝန်ထမ်းအုပ်ကိုထိုးနေရတဲ့အခါမှာဘုန်းကားဝင်သွားတဲ့အခါကျလို့ရှိရင်ဘုန်းကားရဲ့လိုအပ်ချက်ကိုအညူကြီးကပြည့်ပြည့်ဝဝချုပ်ပြီးပန်ပေးတယ်အဲ့လိုဖြစ်လို့ရှိရင်ဘုန်းကားကတုတ်တက်ကတုတ်တက်ဝန်ထမ်းအုပ်ကိုပို့ဖြစ်သွားတယ်တော့ဒါကြောင့်မလို့ဘုန်းကားဒီခုနကတော့ချေတော်ကောင်ကဘဝင်သေးတာလို့ကျွန်တော်ကယူဆတယ်ဘာလို့ NUG မှာခုနပေါ့ရပတ်စံရမယ့် source ကလည်းဒီမှာလည်းအယူခံတာတစ်ခုပဲရှိရဒီအခွင့်အရေးလို့နည်းနည်းရရဘယ်တော့ရလဲတော့မပြောတတ်ဘူးစကိုင်းတိုင်းမှာတော့အခွင့်အရေးတော့ကောက်နေကြပြီလို့ပြောတယ်ဘက်ကဘာတွေကဆိုတော့ဒါတွေကနိုင်ငံတော်ဘယ်လောက်ဝင်လဲဆိုတာကျွန်တော်မသိသေးဘူးဘယ်လိုပဲဖြစ်ဖြစ် NUG အလှူပေးပေါ်မှာပဲယက်တီတယ်လို့ရှိတဲ့အခါကျတော့ဒီတနေငံတို့တိုင်းတာနဲ့ NUG မှာလည်းပဲဝေးကြီးဆိုင်စစ်ပတ်သက်မှုတွေအများကြီးခက်ခဲပဲအဲ့အဲ့ပုံမှာဘုဒ္ဓကအစိုးရနဲ့ရှိလိမ့်မယ်နောက်တစ်ခုကတော့ခုနကတိုက်ဖို့ခိုက်ဖို့လုပ်တဲ့အခါကျရင်ပြဿနာတွေကပကပနဲ့ဒီဘယ်သူဆုံးဖြတ်ချက်နဲ့တိုက်ရမှာလဲဆိုတဲ့ကိစ္စမျိုးတွေကလည်းပြဿနာတွေအများကြီးရှိနေတယ်။ဒါကြောင့်ဘုဒ္ဓဂါကအဒီဒီရောက်တဲ့ဝေချင်ပေမဲ့လုံးလုံးမဝေရဲပဲနဲ့တိုက်ရင်လေးဥလာကိုဆက်ထည့်တဲ့ဘောလို့ကျွန်တော်ကပြောတယ်။နောက်တစ်ခုကဘာလို့မလို့လိုက်လွှဲရလဲဆိုတော့ဒါကြတော့ဘုဒ္ဓဆက်ဆက်ပြဿနာဖြစ်သွားတယ်။အဲ့ဒါဘာလဲဆိုတာကျတော့သူ့ပေါ့ဗျာဒါကျွန်တော်ကသူ့ဝေချင်ကိစ္စကျွန်တော်မသိတာဘူး။ဒါတို့တော့ကျွန်တော်နားလည်လိုက်တာတစ်ချက်ရှိတယ်။တစ်ချက်ကတစ်ချက်ကတော့ထားလိုက်တော့နော်တစ်ချက်ကတော့ခင်ဗျာပူတည်ပဲတစ်ချက်ကဘာလဲဆိုတဲ့အခါကျတော့ဒေါက်တာဇဝေစုကနေပြီးတော့ဒေါ်လာ2,000ပေးတယ်လို့တစ်ဖက်ကဆွဆွဲတယ်ဘုန်းတော်ကတိတိကျကျဗာပြောတော့ဟုတ်တယ်ပတ်စံတောင်းတယ်နော်နောက်ဆုံးပြီးကျတော့တရားတော်ဝက်စီပဲလို့သဘောတူလိုက်တယ်သဘောတူတဲ့ကမှ2,000ကိုမှားတာကိုတချို့ပစ္စည်းများတော့1,000တောင်းရတယ်1,000တောင်းရတဲ့အခါကျတော့ဆရာဇဝေစုက9,000ဆိုက်ပြီးတော့ဘုန်းတော်ကသူ့အလှူငွေ9,000ဆိုက်တယ်လို့တိတိကျကျပြောတယ်ဒီကိစ္စက9,000ပဲရတာကို2,000ရပါတယ်လို့ပြောတော့ तू ကဆွဆွဲခံရပြီဂုံတိတ်ခါဆက်ပြဿနာဖြစ်သွားတယ်။ तू မပြောလို့မရတော့ဘူး။ဟုတ်လား။အဲ့ဒါနဲ့ပတ်သက်ပြီးတော့ NG ကလည်းဒီနေ့ဒီ9,000ပဲပေးတာပါဗျာလို့ဆရာသမားကတော့ထပ်မပြော။ကုတေထွန်းကလည်းဆက်လို့ပြော။ဥယျာဉ်ကလည်းထပ်မပြော။ဟုတ်ပြီနော်။အဲ့တော့တကယ်ကပြောတဲ့လူကလည်းဘယ်လိုအထောက်အထားရှိတယ်လဲ NG ကလည်းသူ့စီဒေါ်လာ2,000ပေးရဝင်လွှဲတာဘယ်လိုရှိတယ်လဲဆိုတာသိချာမသိဘူး။ဟုတ်ပြီနော်။အဲ့တော့တယောက်မှန်တယောက်မှန်ပါဒါတစ်ချိန်ပေါ်လာလိမ့်မယ်ဒါတစ်ခုကြီးကြီးမားမားနောက်တစ်ခုကတော့ဒေါ်လာ2,000ဆိုတဲ့ဟိုပစ္စည်းတွေကိုတဲ့2,000ဒေါ်လာ3,000ကျော်ပစ္စည်းတွေကိုတဲ့ KN ရပေးရပါဆိုတာနဲ့ MOD ရပေးပါဆိုတဲ့စကားပေါ့လေဒါကတော့ကျွန်တော်လည်းတခြားမသိဘူးဒီဆက်တာကတော့ဆရာသမီးဆိုသည့်အချိန်ကြီးနှံ့ခေါ်ယူရလို့ရတယ်ဒါပေမဲ့ကျွန်တော်မေးလဲမေးကြည့်လို့သိလို့သိချင်တယ်ဟုတ်ပြီနော်ဒီလေပြချင်ဒီမှားတဲ့ဘူးမှန်တော့ဘူးမှားဘူးမှန်မှတော်လိုင်းကိုထိခဲ့တယ်ဗျာဟုတ်ပြီနော်တော်လိုင်းကိုထိခဲ့တယ်အဲ့တော့ဒါတွေဖြစ်လာခဲ့ပြီဆိုလို့ရှိရင်တစ်ခုပေါ့ဗျာအဲ့တော့မက်တန်ကသူ့စိတ်ကူးနဲ့သူလောက်တာလားဒါပေမဲ့ NUG ကခိုင်းလို့လောက်တာလားဒါကြောင့်ဝင်လို့လို့နံပါတ်1 NUG ကခိုင်းလို့လောက်တာဆိုရင် NUG ကမခိုင်းတဲ့ကိစ္စကိုခိုင်းတာဖြစ်တယ်မက်တန်သူ့စိတ်ကူးနဲ့သူက NUG ဒီမက်တန်ကိုတားကိုတားရမှာဖြစ်တယ်ဒါကြောင့်လဲဆိုတော့မက်တန်ဒီ NUG ကအင်မတန်မှအရေးကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဟုတ်ကဲ့နော်သူကတကယ်အရေးကြီးတဲ့ very important instrument ဖြစ်တယ်ဒီလို instrument ဒီလိုနေရာမှာထုတ်မသုံးသေးဘူးဟုတ်ပြီနော်အကယ်ဒမီမှာဒေါက်တာဆာမက်တန်ပုံမှာယုံကြည်မှုပြီးသူကကျသွားခဲ့မယ်ဆိုရင် NUG ကကျသွားတယ် NUG ကမပိုက်တယ်ဒါကြောင့်မလို့ဘုန်းကားကြီးသူက energy အောက်ကိုဝင်နေတာ energy ကလူကြီးညွန်ညင်မှာသူကြောက်တယ်ဒါပေမဲ့သူ့မှာဂုံတိတ်ခါဆိုင်ရာပြဿနာဖြစ်လာသူကိုတခိုးပြစ်တယ်သူ့ကိုတခိုးလို့ပြောလိုက်တာကိုယ်နေပြောတာဒီတခိုးပြီးလူလိမ်ကြီးပြောတာဒီတသိန်းတစ်တောင်ပြီးခိုးသလားဒါမှမဟုတ်ပြီးလိမ်ကဒီလိုပြောတာအဲ့တော့သူကိုပြောပါလေပြန်ပြောပါလေဒါကြောင့်မလို့ဇွတ်အတင်းကို like တောက်လျှောက်တက်ပြီးတော့သူပြောနေတာကိုချင်းတာဆင်ရဆင်ရဂုဏ်တိကဆင်ရဖြစ်သွားပြီဒါကတက်မလို့ကောင်းဆုံးတရားနိုင်ငံရေးလုပ်တဲ့အခါကျောင်းဆရာဟုတ်နော်ဘုန်းနဲ့ကလားကစစ်သားရုံရုံမဟုတ်ဘူးဟုတ်ပြီနော်ရေးမလို့ကစစ်သားရုံဖြစ်တယ်
ဟုတ်ပြီနော်ကိုနေကတော်နိုင်ရေးမှာရှိတယ်သူကနိုင်ငံရေးရှိတယ်ဟုတ်ပြီနော်နိုင်ငံရေးရွေးချက်နဲ့အနက်ကိုင်းနေတယ်ဆိုတာဒါကျွန်တော်နားလည်တာနော်အဲ့ဒါကြောင့်မလို့သူကလိုက်ဖြည့်ပြီးတော့ပြောတာဖြစ်တယ်လို့ရှင်းတယ်ဒါတကယ့်အညီရေးတည်တယ်သူတည်တယ်ဟုတ်ပြီနော်ကျွန်တော်ကရှင်းလာပြီအပြင်ရောက်ပြန်ပြီကျွန်တော်ကအားမနာဘူးကျွန်တော်တက်ပြောပါကျွန်တော်အားနာတာတော်လိုက်ရဲ့ပြည်သူလေပြည်သူကြီးကဒီအရေးစစ်စင်းရတယ်ဒီကိစ္စပါဗျာခုတစ်ခါတော့ကလည်းပြည်သူကြီးတော်တော်စစ်စင်းရတယ်အကြောင်းကိစ္စအကြောင်းနေဖွင့်တော့မပိတ်တော့မယ်ကိစ္စမပြီးရေးအရေးစစ်စင်းရတယ်အဲ့ဒါပြည်သူတွေကိုစိတ်မစင်းအောင်ကျွန်တော်တကြက်ဝင်ပြောပေးရတယ်ဒါအညီကြီးတော့တကိစ္စဒီနေ့လေဒါကြောင့်မလို့တော်လိုက်ရေးတာကြာရတယ်လို့ငါတို့ကတော့တဲမှာစစ်ပြီးရှောင်နေရတာမလွယ်ဘူးနော်ငါတို့ကအလုပ်မရှိရတဲ့ဆရာကျန်ဆက်တော့ရတာမလွယ်ဘူးပြည်သူကြီးကအခုပြီးအရေးကြီးတဲ့ခါကျတော့ဒီမိုးနဂါကိစ္စကြောင့်တော်လိုက်ကြာတော့မှအရေးကိုစိုးရင်ဒီနေ့ကျွန်တော်တစ်ချက်တော့မနာဘူးကျွန်တော်ကျွန်တော်မသိဘူးအားရတယ်မရှိနေရလို့ရှိတယ်နော်လေးလေးပို့လာတယ်ကျွန်တော်မဖတ်နိုင်ဘူးဒီစာရင်းမေးလာတယ်တယ်လီဖုန်းပေါ်လာတော့၄၆ခုရှိတယ်ပြည်သူတွေစိတ်ကူလာနေတယ်အဲ့လိုစိတ်ကူပဲနေတဲ့အခါမျိုးမှာ NGD အစိုးရတစ်ခုအနေနဲ့မိဘတစ်ယောက်အနေနဲ့နော်ပြည်သူဘာမှပူပါနဲ့နော်ဘာမှဒါကိစ္စကြီးတာမဟုတ်ပါဘူးဆိုပြီးတော့ပြည်သူအဲ့လိုပြောပြီးတော့ပြည်သူကတော့ကြီးကူကြည့်ရတယ်ဟုတ်တယ်นี่นี่นะครับนี่ว่านี่อยู่ว่าอีสิดีกว่าบาคิดเนี่ยพี่ครับผมจะเอาเนี่ยนี่ให้แต่ไปหมดเนี่ยเนาะบาคิดเสร็จแล้วโอ้ล่ะโอ้พี่ดูแล้วเสร็จชัดแล้วพี่ดูแล้วเสร็จอีกชัดแล้วนี่นี่ชั่วแล้วครับไอ้เหล่านี้ก็เปล่าได้นะพอกูยีมวยแค่ถั่วเปียวๆสิผู้ชายสวยแค่ถั่วเปียวๆธรรมะหมดเปียวยีสวยชื่อดีอ่ะครับในพวกนั้นนี่เปียวไกลเสร็จแล้วအဲ့တော့ပြည်သူတွေစိတ်ထဲမှာဘလောက်ပဲရင်ဘူးဘလောက်ပဲစိုးရိမ်နေဒီကါလို့နေမဆိုင်ဘူးဆိုတော့မိဘတယောက်ရဲ့မိဘနဲ့တူတဲ့အစိုးရမဟုတ်တော့ဘူးဟုတ်နော်မိဘနဲ့တူတဲ့အစိုးရဆိုတာတာသမီမျက်နှာမကောင်းတဲ့တရည်တရှိဒီလက်သားလေးပါဖြစ်တာလေကျောင်းမှများရင်ဖြစ်ခဲ့သလားစံပွဲများရှုံးသလားဟုတ်နော်မနေ့ကဝယ်ပြီးတဲ့ရုပ်ကလေးပဲပျောက်သလားဆိုတာမိရပါအခုကပြည်သူတွေကဗျာအများကြီးကအများအပေါ်လုံးကစိတ်ဆင်းရဲနေကြတယ်တော်လည်းကြာသွားမှရဲကြောက်တယ်ဒီကိစ္စကြောင့်အဲ့တော့ကျွန်တော်တို့ကဒီကနေပြီးတော့တဏှာကြီးကကြားနိုင်ပါဘူးဒါကြောင့်လည်းမကြားနိုင်ပါဘူးတဏှာကြီးကနိုင်ပါမှာကျွန်တော်တို့ကဘေးကဝေပြောနေတာဟုတ်ပြီနော်တပိလည်းလည်းစားတယ်လို့ရှိတယ်ကိုလည်းဘာမှမဟုတ်ဘူးကျွန်တော်ကတဏှာမြည်သူတယောက်ပဲဒါတောင်မှလည်းရှိဘယ်သူမှကျွန်တော်တောင်ပစ်ထားတာမရှိဘူးဟုတ်ပြီနော်ဒါကကျွန်တော်မြင်တာပြောပြဟုတ်အဲ့ဒီကြီးမှာကျွန်တော်လည်းဒီရဲ့ဘက်မှာကျွန်တော်အဲ့ကျွန်တော်လည်းပွဲတူးလို့ခင်မင်းငတ်တယ်လေဘိုက်တော့မနေနေချောင်းပါ means မိမိဟိမေတော့ကျွန်တော်ကဒါမဲ့ကျွန်တော်ချင်းကဲဖြစ်စီကိုကြည့်တဲ့အချိန်မှာဘုဒ္ဓကားရဲ့တိုင်လေးကိုအရင်ထုတ်လိုက်တယ်ထုတ်ပြီးတာနဲ့ပွဲကျွဲပေါ်ကစင်ခေါ်တယ်ပွဲခေါ်တယ်ပွဲစပြီးတာနဲ့ဘုဒ္ဓကားရဲ့အခုဒီเนี่ยบุญกายตายเลยยิงโกเอญูมุดกันเส้นเนี่ยกระเดะอ่ะเปลี่ยนเล็กขาดไปปวยมิซะสรุปจนเอาไอ้อย่างเสียดูมูเมยอ่ะเลยနိုင်ငံยีมาไต่ส่ายมูสู่ล่ะสิล่ะโนมโหยตู่หาตู่ไต่ส่ายพี่มาผิดตัวน่ะล่ะดีผิดเป็ดตัวได้อัจฉะอเล็ดฤทุกชิ้นสีโกไล่จี้ได้ขึ้นมาอะกုံลงจับไถ่ท่าล่ะနိုင်ငံยีสู่ล่ะအဲ့တော့အဲ့တော့အချက်ပြောရမယ်လို့ဖြစ်တော်လို့ဒီပြောမယ်ဆိုရင်ဒီမှာတန်မရဖြစ်เสียဆင်းနေရှိရဲ့ဟုတ်ကျွန်တော်အဲ့ဒါတိချင်လို့ပြောခဲ့ဆရာပြီးဆရာပြန်ပြောတော့တန်မအဖြစ်လို့ဗျာတက်တဲ့တစ်ခုတစ်ခု energy လက်ထဲကိုရောက်သွားတယ်ဆိုကျွန်တော်လည်းပြောတယ်ပြည်သူလည်းပြောတယ်ဟုတ်ပြီနော်ဘုရားကမှတန်ရင်း7ရင်းရှိတယ်ပထမ4ရင်းပေးထားတယ်အဲ့ဒီရင်းနဲ့အစဉ်ပြေတော့နောက်ထပ်2ရင်းထပ်ပေးတယ်နောက်ထပ်2ရင်းထပ်ပေးတယ်နောက်ဆုံးပြီဘုရားအနေနဲ့သူ့လည်းတန်ရင်းအားလုံးခုနကတော့အဲ့ဒီကြောက်တဲ့ကိုလွှဲပေးလိုက်ပြီဆိုရင်ကျွန်တော်တို့ကပြည်သူတွေအကုန်လုံးပျော်ပါဟုတ်တော့အကုန်လုံးပျော်ပါအဲ့တော့ဒီလေးရင်းကဒီ CEO NGO ကိုပြန်ဝင်သွားတယ်ဆိုတာကျွန်တော်သဘောကျတယ်ဒါရင်းတွေတကူတွေကအဲ့စိတ်ကြီးရှိရင်သူ့ကိုဒီထက်ပြန်ပို့စရာအကြောင်းရှိတာဒါ suspectable fact ကျူရဖြစ်တာဟုတ်လား factually suspectable ဖြစ်တာဟုတ်တော့အချက်နဲ့အဖြစ်စဉ်းစားလို့ရှိရင်ဒီတက်မတော်ကိုဒီတက်ရင်းလေးကိုပြန်ခေါ်ပါဆိုတော့ဒီကိုလေးကပြစ်ထွက်စရာမရှိဘူး။ဒါကရေးဒီနင်းရတော့ကွာဟုတ်လားပြန်ပဲတတတဲ့စုဆောင်းတော့ငါတို့ကပြစ်လေးကတော့ငါတို့ယူလိုက်ပြီ။ဟုတ်ပြီနော်။ငါတို့လိုက်ငါတို့မှလည်းဘယ်ဘက်မှစစ်မြေတားကြီးဖွဲ့စရာဆီအဲ့နင်းရကိုဒီလိုပို့လိုက်တော့ကွာစတဲ့ပြက်ဒီလေးရေးဘာကြံလို့ကိုရင်ဘုံနဲ့ဒီလေးအကိုကြီးပြောလို့ရကြီးကြော်ကြော်လေးဆိုင်မလို့ကွာတောင်းလိုက်စားလို့ပြောလို့ရဟုတ်တော့ဒီစီလေးတက်ပြီးပြောလို့ရ
ဟုတ်ပြီနော်အဲ့ဒါဆိုတော့ဒီကောင်းပါလေဒါကဟုတ်ပြီဘုန်းကြီးအစီအရေကျွန်တော်တို့ကတန်းတန်းနေစုစုနေဆက်ပြီးစုဆောင်မယ်ဟုတ်ပြီနော်ဆိုပြီးတော့မျက်နှာချိုးသွင်းပြီးဘုန်းကအကဲရည်ရည်ရည်စုဆောင်ပြီးတော့အဲ့ဒီဒီကနေ့အဲ့ဒီမှာစစ်သားစုံရေးဖြစ်တော်မှာအဲ့ကျရင်ဘုန်းကအဲ့ဘုန်းမလို့ကစစ်သားစုံရေးတိုက်ဘုဇုံကြီးဖြစ်နေဖြစ်တော်လူစုကလုပ်ကြည့်ရင်တောင်ပြရတာသူ့ဘယ
ပြောရတော့ဘုံကျိုးပေါ့တိတ်တော်ရအစားရအဲ့တော့ပထမအစဒီခုနကတော့အဖွဲ့အစည်းနဲ့ပတ်တဲ့အဖွဲ့အစည်းမဖွဲ့အစည်းတတ်တဲ့ရတနာပဲဟုတ်ပါတော့လက်နက်ကအဖွဲ့အစည်းတစ်ခုပယ်တယ်သွားတာရတနာဘယ်လိုအပေါ်ဘယ်လိုအောက်ကဆန်ရှိတယ်ဒါကပထမရတနာနော်ဒုတိယရတနာကတော့ခုနကတော့ဘာလဲဆိုတော့ခုနကကဒီစီယိုစီယောက်ကိုလုံးရင်းလာတာဒီနော်အညိုတီထားတဲ့အခုဖြစ်နေတာ ဗုဒ္ဓဂါကကိုယ်စင်တာသူ့ကိုယ်စင်တာဗုဒ္ဓဂါကသူ့ကိုကြည့်ပြီးကြောက်နေတာဟုတ်မလို့အဲ့လိုမျိုးအညီရကကတွေးဖို့ပေါ်တယ်ဗုဒ္ဓဂါဗုဒ္ဓဂါနဲ့ဒါကျွန်တောကနားတော်မလဲပါဘူးဗုဒ္ဓဂါနဲ့ဤအိုဝင်နဲ့ဆက်ဆံရေးကတိုးတက်လာတဲ့သဘောကြီးတွေ့ရတယ်ကျွန်တော်တို့ကြည့်ရတာကဗုဒ္ဓဂါဒီတခြားတက်နေတဲ့တက်အချင်းချင်းဆက်ဆံတာကိုဤအိုနဲ့ဆက်ဆံတော်ကတွေ့တက်လာတဲ
ဒီကနေ့ပေါ်သွားလို့အရင်အကျိုးရှိတယ်။ဒါလည်းမဖြစ်ခဲ့ဘူး။ဟုတ်နော်။အဲ့ဒီကြည့်ရတယ်။ တို့တော့ဒီကိစ္စမှာဘုရားကတော့အလုံးမမလေးဆိုတော့ကျွန်တော်မပြောဘူး။ကိုးတောင်းတဲ့နှစ်သိန်းတဲ့ကိစ္စကသူလိုက်ကြည့်ပြောလို့ပြောရမယ်။ပြောလို့ကိုများဘူး။သူ့ကိုတခုတော့မလူလီဆွဆွဲခံရဘူး။သူပြောရတယ်။ဇာတ်ကဘုရားကဒီဒီအချိန်မှအလားတလားအလုပ်လုပ်မလုပ်သေးဘူး။အဲ့တော့မိတ်ဆွေရရမဖြစ်အောင်လုပ်။ကိုတကယ်ကြည့်မယ်။ဘုရားကဒီအညီကြီးရဲ့တပည့်ဆင်းတာ။ဟုတ်ပြီနော်။တပည့်ဆင်းမဲ့ဟာကိ
ကျွန်တော်တို့ကတော့ဒီအဲ့ဒီပေါ့စကိုင်းတိုင်းတန်းကိုပြုလို့မလိုပါဘူးကြီးဟုတ်တော့ပုံပြမဖြစ်အောင်အေးရလေးတတ်မှတ်လိုက်ရအဲ့လိုမလုပ်ခင်ဗျာဘာဖြစ်လို့ဘုန်းတော်ကောင်းကိုကျန်သူတော်ဖွဲ့ဆက်ဆံတာလဲမလုပ်စဉ်းစားကြဖြစ်လားဟုတ်တော့အဲ့ကြတော့တကူနေနဲ့စန္ဒာလေးမသိဝေးကြီးအမောက်လေးဘာမှမသိဘူးမသိလည်းမသိဘူးကျွန်တော်ဒီနေ့ဒီ NUG ဝေးကြီးနဲ့ပတ်သက်အရေးကြီးတယ်ဒါဆိုရင် NUG ဒါရီအမှားယူတဲ့နေကိစ္စလေးအများကြီးဘယ်လိုမလုပ်လို့လုပ်ရလဲဟဲ့လား NUG ကိုအရင်ကအန်ယူဂျီမှာဝေးကြီးအလွဲသုံးတာမလို့မရှိဘူးလို့မရှိနိုင်ဘူးလို့ကျွန်တော်ပြောတာအခုဖြစ်လာခဲ့တယ်လေဒီပြဿနာကဘယ်တော့တဆမလုံလောက်တဲ့ပြဿနာဖြစ်တယ် NUG ဟုတ်လားကျန်တယ်လို့ဆိုဆိုကျန်တယ်လို့ရှိဘူးကျွန်တော်ပြောတဲ့စီတဲ့ပြောတာကျွန်တော်ထည့်ရတာဟုတ်ပြီနော်ကျွန်တော်ဘယ်တော့ဆရာလေးမို့ဆရာဒီဆရာဒီပြောတဲ့ဆိုတော့ကျွန်တော်တခုမင်းမလို့ဘာပြောတယ်ဒီလားအမေရိကန်မှာရှိတဲ့ဘုနော်ဆရာပေးကကျွန်တော့ဥရောချင်းညွန့်နဲ့ဘာမှခံစားဘူးပြင်ဆင်ပေးလိုက်ပါလို့အသက်ကြီးလို့အဲ့လိုထဲတော်ကျွန်တော်ပြောတယ်ကျွန်တော်အမုန်းခံတယ်ဟုတ်ပ
ne pate bi sia dan dia mi shi wu su lo da sun chi no de khu me chi me sia nge kin ga cha ro nge kin project ga be yau da le sia a chi a ne pate bi yo chen no ga pwen ni jwa bo bia dai kai sa ma pye da le mya shi le fast sv le che
ဟုတ်ပြီနော်ပြောမယ်ဆိုလို့ရှိရင် NUG ရဲ့လူတွေကလက်နက်နဲ့ပတ်သက်ပြီးတော့ knowledge တော့မရှိဘူးကျွန်တော်ခင်ဗျဟုတ်နော်နောက်တစ်ခုကတို့ကအယောင်ဝယ်လောကနဲ့ပတ်သက်တဲ့ knowledge တွေတို့ကမရှိဘူးကျွန်တော်တို့က international trader တွေဟုတ်နော်ကျွန်တော်တို့ကဘယ်မှာဘာကွဲစားရှိတယ်ကျွန်တော်သိတယ်ဟုတ်နော်တို့မှအဲ့လိုမသိတဲ့ခါကျတော့တို့အလိမ်ခံရတယ်ဖြစ်နေတယ်အဲ့တော့ဒေါ်လာတစ်သန်းအလိမ်ခံရတယ်ဆိုတော့ဒီလိုကြားတယ်အဲ့ဘယ်လိုပဲဖြစ်ရင်တို့ဒီနံပါတ်1ဘယ်လက်နက်ကဒီလောက်နဲ့ရလာဆိုတာတို့မသိဘူးနံပါတ်နဲ့ဒီလက်နဲ့ကိုလက်နဲ့လိုဟာမျိုးကိုဘယ်လိုဝယ်ပြီးဘယ်လိုတရရဆိုသူတို့နားလို့ဟုတ်လို့ဒါကြောင့်မလို့အစပိုင်းလေးဖြစ်တယ်ဒီလိုပြဿနာတွေဖြစ်နေတယ်ပြည်သူကလည်းခွင့်လို့တယ်ပြည်သူကတော်လှန်ရေးနဲ့ပတ်သက်ပြီးအများစုကနဝကမ္မလူသားဟုတ်တော့ဒါကြောင့်မလို့ NUG မှာငွေကြေးပြဿနာဖြစ်ခဲ့ရင်90%တို့ဒီရိုးသားသားနဲ့စီမံခန့်ခွဲမှုမတက်လို့ဖြစ်တာလို့ပဲကျွန်တော်ကယူဆတယ်NUG နဲ့ပတ်သက်ပြီးတော့ NUG မှာဘုံမလောက်အောင်လက်ဆံအများကြီးငွေပို့အများအားလိုအပ်ချက်ကအများနဲ့ရှိရရောက်နေတဲ့အတွက်ကြောင့် NUG ပေါ်မှာငွေကြေးနဲ့ပဲကျွန်တော်နားလည်ပြီးတယ်ဒီတော့ဒီချာကိုမစင်းစားဆရာပြောတယ်ဆရာပြောတယ်ဆရာလူမျိုးပြောဒေါ်လာတသန်းဆိုလို့အဲ့ဒီဒေါ်လာတသန်းအလင်းခတ်သွားတာပွဲစားတွေလေဒါရဟိယဆီယာဆီကျွန်တော်ကြားတယ်ဒေါ်လာတသန်းအလင်းကြားတယ်အဲ့လင်းသွားတဲ့လူနဲ့လင်းလင်းသွားတဲ့လူနဲ့အလင်းခံတဲ့လူကမယားညီကူတော်နိုင်ချင်ရှိလားအဲ့ကျွန်မတို့ကအဲ့ဒါလေးကျွန်တော်ကြည့်ဘူးနော်အဲ့ဒီဘူးဆိုရင်အဲ့ဒီကူမေးတော့နော်မစုံစုံနိုင်တော့ပေါ့ပါကျွန်တော်စုံစမ်းလို့ရတယ်ဟုတ်ပြီတော့24နှစ်ကြီးလေးအကုန်ကျွန်တော်ပေါ့ပုတ်လိုက်တယ်ဒါပေမဲ့ဆုနာဒါဆုနာ1.2 million အရော NUG ကအခုလုံလုံချုံချုံနဲ့ညူဥပန်ထဲမှာထည့်ထားတော့မယ်နော်အဲ့ဒါတင်းထားမယ်လို့ကျွန်တော်ယုံကြည်အောင်ပေါ့နော်အဲ့လိုအဲ့ဒါကျွန်တော်တည်1 point လား1.2 ရယ်ဟုတ်ကဲ့1 million လို့ပြောဆိုတော့1.2ချာမှာပေါ့နော်ဆရာဟုတ်ကဲ့အဲ့ဒါညွှန်ပြလားနည်းဥပမာပဲတင်ထားပါလားဆရာလူမျိုးက90ခန်းလုံးယုံကြည်တယ်ဆိုတော့ကျွန်တော်လည်းလက်ယုံကြည်မှရတော့မယ်လေဆိုတော့အဲ့ဒီကျွန်တော်တို့ရဲ့ညက်တင်ပတ်စံကိုနည်းဥပမာထည့်ထားလို့ပဲကျွန်တော်အဲ့လိုပဲယုံလဲတော့မယ်နော်ဆိုတော့အခုပြဆရာဆရာဘယ်ခါရှိသေးလဲဟုတ်တယ်နော်ဟုတ်လားဟုတ်ဘာပွဲကျော်ဆရာဆရာဆရာမြို့ထက်တန်တေးရဲ့စကိုင်းတိုင်းမှာဒီလူဖြစ်လာတဲ့အကြောင်းရင်းကရဲ့အဓိကကဟိုလက်ဝါဆိုတာတော့တစ်ဖက်သေးတီးလို့တော့မမြင်ဘူးပေါ့နော်နှစ်ဖက်တီးမှမြင်ရဆိုတော့အဓိကအကြောင်းရင်းပေါ့ဘူးတကားအားနေချက်ဟိုဒီကျွန်တော်တို့မုတ်ဒီအန်ယူဂျီရဲ့အားနေချက်ဒီနှစ်ခုကဆရာဘာတွေမြင်လဲအဲ့ဒါကျွန်တော်တို့ကနေနေလောက်ဆရာမြင်တဲ့အတိုင်းနေနေလောက်ပြောပေးပါဆရာကြီးခုနကဆရာဥလွင်မိုးတော်တော်ဆုံးအောင်ပြောသွားတယ်ဆရာတော်တော်ဆုံးအောင်ပြောသွားတယ်ဆိုတော့ကျွန်တော်ကဖြည့်ဆွက်ပြီးပြောစရာလည်းမကျတော့အရင်ကောင်းပါတယ်ကောင်းတော့လည်းကျွန်တော်လက်ကလေးကြည့်နေပြီးတော့လည်းနားထောင်ပြီးပါတယ်နော်တော်တော်ကောင်းပါတယ်နော်ဆရာအများကြီးစုံတယ်ဗျာဆရာဒီမှာကျွန်တော်ခုနကပေါ့ထပ်တူလေးပြောရလို့ဆိုရင်ဒီလိုဗျာဟိုဘိုးနဂါကသူက energy ကိုအရလို့ဆက်သွဲပြီးတော့စကားပြောဖို့ကြိုးစားတယ်တက appointment တွေလုပ်ဖို့ကြိုးစားတယ်ဆိုတာသူ live တွေမှာ publicly ပြောတယ်ဗျ live မှာ publicly ပြောတာပြီးသူရှိမှပြောတယ်ဆိုတာကမှားယွင်းတဲ့အချက်လည်းပြောလို့မရတော့သူအဲ့ဒါတွေပြောတဲ့အခါကျတော့ကျွန်တော်ဒီကြားထဲမှာเนาะကျွန်တော်ဒီ live ကိုမတက်ခင်အထိဘိုးနဂါးနဲ့ကျွန်တော်နဲ့စကားမပြောဖြစ်တာလဘောင်းများဆိုတာကြာဘာကြောင့်ကျွန်တော်မပြောဖြစ်လဲဆိုတော့သူကိုယ်တိုင်လည်း busy ဖြစ်တယ်ဒါကျွန်တော်အလိုက်တိပြီးတာကျွန်တော်တို့ကသွားပြီးတော့အချိန်နေကောင်းလားဘယ်လိုနေလဲဆိုပြီးတော့9မိနစ်သွားပြောရင်တော့မသူ့အတွက်ချိန်တခြားကိစ္စတွေလုပ်เสียရှိဆိုတော့ဒါကျွန်တော်နားလည်ပြီးတာတိုင်းပြည်ချင်းမတူဘူးနောက်တစ်ခုနော်ကျွန်တော်ပြောတဲ့ point ကအဲ့လိုမျိုးကိုရီးယားနိုင်ငံအဝေးကြီးမှရောက်နေတဲ့အတွက်မြေပြင်အနေထားပေါ့နော်သူ့အခက်ခဲကိုကျွန်တော်ပြန်ပြီးတော့နားလည်ပြီးအဲ့တော့မြေပြင်ပေါ်မှာတကယ်မရှိဘလောက်စင်ခေါ်မှုကြီးသလဲဆိုတာကျွန်တော်လက်တွေ့ပြောနေတာအဲ့ဒါပေါ့နော်ဆိုတော့သူကဆက်သွယ်ဖို့ကြိုးစားတယ် appointment တွေလုပ်တယ်စာတွေပို့တယ်ဆိုတော့အဲ့မှာ communication ပေါ့ဗျာနော်ဆက်သွယ်ဖို့ကြိုးစားတဲ့ဟာမှာ communication breakdown ဆိုတာကဘယ်ဟာဖြစ်တယ်လဲဆိုတော့ energy ဘက်က response မလာဘူးလို့ကျွန်တော်တို့နားလည်နော်ဆိုတဲ့အခါကျတော့တကယ်လို့သာအဟာရတွေကိုငကိုတွေကမဖြစ်အောင်နော်ဒီဘက်ကဆက်သွယ်လာတဲ့အချိန်အမှန်မှန်တော့ဘိုးနဂါးလို့ပုံကူမျိုးကိုဆိုလို့ရှိရင်ဒါဘိုးနဂါးမှပြောတာမဟုတ်ဘူး zero ကကိုတက်ကြီးလို့နော်မောင်ဆောင်ခါတို့ရေဘလူးတို့အဲဆေးဝါတို့ဓာဘောတို့နာမည်ကြီးတွေဗျာတကယ်တကယ်မြေပြင်မှာအသက်ဘေးဘီတိုက်နေတာကျွန်တော်သာဆိုရင်နော်ဥပမာပြောတာပါကျွန်တော်လည်းဘယ်တော့မှပါမှာမဟုတ်ပါဘူးဥပမာကျွန်တော်သာဆိုလို့
စေသူတို့ကိုပြောအောင်ထားပြီးတော့လုတ်ပိကြောင်ကျွန်တော်စီယုံပြီးတော့ပြောမှာပေါ့ကိုကရေးပြမှာလည်းမရှိဘူးထိုင်းကုန်မှာမှလည်းဆုံးချက်ချက်ချတဲ့နေရာစီမံခန့်ခွဲတဲ့နေရာမှာယူထားသေးတယ်အဝေးကြီးမှာလည်းနေထားသေးတယ်ဆိုလို့ရှိရင်ခုမှရေးပြမှာအသက်အသေးခံနေတဲ့လူတွေကိုပြောအောင်ထားပြီးတော့လုတ်ပိကြောင်နော်ပေးပေးရအောင်ပေးကြောင်ကျွန်တော်ထားမှာပေါ့အဲ့လိုမျိုးမဟုတ်ဘဲနဲ့ဆက်တွေလဲဘလုံးမဆက်တွေလို့မရပြောလို့မရနောက်ဆုံးတော့မှဒီဟာကိုမင်းတို့တက်လေးရင်ပြန်ယူတော့ဆိုတဲ့ဟာတော့မှတရားဝင်အကြောင်းကြားတာမဟုတ်ဘဲနဲ့ message လေးဒီဇောင်းလေးပို့လိုက်တယ်ဆိုတော့ကျွန်တော်ဖတ်တဲ့အချိန်မှာကျွန်တော်မှစိတ်ထဲမှာဆက်ဖြစ်ဖြစ်ဖြစ်သွားဒါကျွန်တော်ဆိုတော့တော်တော်လေးကကိုယ့်ဘာကိုယ်ပေါ့ဗျာစိတ်ကိုမနေထိမ့်ထိုင်တဲ့လူတယောက်အနေနဲ့ပြောတာပေါ့ဟာဘာကြီးလဲပေါ့အဒါကြီးကတော့ကြောတာပေါ့ဗျာခင်ဗျာမင်းဘာကောင်းမှမဟုတ်ပါဘူးကြောတာပေါ့ဗျာအဲ့ပုံစံမျိုးပုံစံမှာကကြောက်ဘယ်လိုဖြစ်လဲဆိုတော့မြေပြင်ပေါ်မှာရှိတဲ့ခေါင်းဆောင်ဆီယံကိုပြောထားတဲ့ပုံစံကတိတ်ပြီးတော့မကောင်းဘူးမကောင်းဘူးအဲ့ဒါကိုလည်းကျွန်တော်တွေ့ပြီတွေ့ပြီတဲ့အခါကျတော့နောက်တော့ဦးနဂါကလည်းအဲ့ဒါကိုတွေ့တော့သူကလည်းနာမည်နဲ့ချက်ပြောလိုက်တယ်သူကတော့တင်းသမားအညာတော့နော်ကျွန်တော်ကတော့ရှစ်ရှစ်လေးပဲတဲ့နော်ရှစ်ရှစ်လေးပဲတဲ့မတ်ပန်ဆယ်လူကအဲ့လိုပြောတဲ့အတွက်ဆိုပြီးတော့ပြောတဲ့အခါကျတော့နောက်နေ့ကျတော့ဒီ live နဲ့တက်လာကြရင်မတ်ပန်ဆယ်လူစီကကျလာတဲ့အခါကျတော့ဘာလို့ကျွန်တော်ဒါကိုစကားတိုင်းဝမ်းကြီးပြောရဲဆိုတော့ဘာလို့ပြောကျင်တာလဲဆိုတော့ NUG နဲ့စကားပြောပြီးတဲ့အချိန်မှာနော် NUG ရဲ့ခင်ဗျားဖြစ်မဲ့အုံမီခဲကြီးများကအသုံးချခံရတဲ့ပုံစံတရားရောင်ပေါ့နော်ဆိုတော့ပြောတယ်ပြောရဲဆိုတော့ဘနာကဆရာဦးလိုပြောတယ်လို့ပဲမပန်ဆက်လို့ဒီ fan raiser တယောက်နော်ပြီးတော့သူပတ်စံနေအများကြီးဝါပြီးတော့ရှာပေးနိုင်အတော်လေးတော့နော်တစ်ဖက်မှာရေပြင်ပေါ်ကခေါင်းဆောင်တယောက်နဲ့ဒီဘက်ကဖန်ရီဇာတယောက်နဲ့တွားပြီးတော့ထိတ်တိတ်ညစ်စရာပုံစံမျိုးဖြစ်လာတယ်။ဘလို့ကြောင့်ဖြစ်လာတယ်လဲဆိုတော့ဒီဘက်ကဘိုးနဂါးကပြောနေတဲ့အချိန်မှာ NUG ဘက်ကအချိန်နဲ့တပြေးညီပြန်ပြီးတော့ကျွန်တော်တို့လေးလေးစားစားပြန်မဆက်တော့လို့ပေါ့ဗျာ။အဲ့တော့အဲ့မှာဘာကိုတွေ့ရလဲဆိုတော့တာဝန်ယူမှုတာဝန်ခံမှုစီမံခန့်ခွဲမှုဥစားမှုနော်အဲ့ဒါအရန်ကိုအားနေတဲ့အတွက်ကျွန်တော်တို့ဒါတွေ့ရတယ်လို့ကျွန်တော်မြင်ရတယ်။အဲ့မှာကျွန်တော်အဓိက highlight လုပ်ချင်တာကနော်ဆရာဦးလည်းဘူးလေ highlight လုပ်သွားပြီ။အဲ့ဒါကဘာလဲဆိုတော့နှစ်ချက်ပေါ့ဗျာ။အဓိကကျွန်တော်ပြောချင်တယ်။အဲ့ဒါကဥပဒေကြောင်းရဆိုလို့ရှိရင်ကျွန်တော်ဒါကိုကျွန်တော်ပြောချင်တယ်။အဲ့ဒါကဘာလဲဆိုတော့နံပါတ်1အချက်ဒီဘက်ကဘူနဂါလို့ညီပြင်ပေါ်ကခေါင်းဆောင်တရားကိုဘလောက်ပဲဆက်သွယ်ဖို့ဘူနဂါကပြန်調査ဒီဘက်ကမတော့ပြန်တော့လေ။မပန်ဆက်လို့နေတဲ့အချိန်မှာသူတို့ချက်ချင်းသူပြောနိုင်တယ်ဆိုတော့တွေ့ရတယ်။အဲ့တော့ NUG ရဲ့ဒီဆက်ဆံပုံဆက်ဆက်ဒီတာဒါဒီညီမပေါ့ဟုတ်ရလားဆိုရင်ပုံစံမျိုးကိုမေးခွန်းထုတ်ဆရာဖြစ်တယ်အဲ့ဒါနံပါတ်1နံပါတ်2ကဘာဘူးကျွန်တော်ပြောချင်တယ်လဲဆိုတော့မတ်ပန်ဆက်လို့ကိုစည်ရင်းနေပေးလိုက်တဲ့ကိစ္စကအဲ့ဒါနံပါတ်1 energy မမပေးနိုင်ဘူးလို့ကျွန်တော်ထင်တယ်နော်ဘယ်လိုဖြစ်လို့ကျွန်တော်ကမြင်တယ်လဲဆိုတော့ဒါဒီစည်ရင်းတည်နေနော်ကျွန်တော်မဘူးနော်ရေးနေတော့ခင်ဗျာစကားဆက်ပြောတာတယောက်ကပြောက်ကဟိုလည်းလို့ပုံစံကြီးလို့ဟုတ်ပြီကျွန်တော်နည်းနည်းလေးအဲ့ဒါလေးကျွန်တော်ဒီကောတစ်ခေါက်လောက်ကျွန်တော်ဆက်ပြောလိုက်ပြဆိုတော့ကိုအဲ့ဒါဒီလောက်စီးအရေးကြီးတဲ့ဟာတွေကိုသူကိုယ့်ရဲ့အစိုးရအတိုင်းဝိုင်းထဲမှာပဲထားမယ်ဆိုတာမတ်ပန်ဆယ်လို့ပေးလိုက်တယ်ဆိုတော့မတ်ပန်ဆယ်လို့ဘူးပေးလိုက်လို့ရှိရင်မတ်ပန်ဆယ်တို့ကတင်နိုင်တယ်ဒါမှမဟုတ်သူတို့ခွင့်ပြုလိုက်လားဆိုတာကိုစဉ်းစားစရာရှိတယ်ဒါကြောင့်မြန် NUG ကအဲ့ဒါကိုခွင့်ပြုပြီးတော့ပေးလိုက်တယ်ဆိုလို့ရှိရင် ethically wrong နဲ့ professionally wrong နဲ့ဒါကကျွန်တော်တို့ confidentiality ပေါ့ဗျာကျွန်တော်ပြောရမယ်အားလေးကိုမပြောသင့်ဘူးလို့တော့ကျွန်တော်ကညင်နေတော့ဒါကမတ်ပန်ဆယ်တို့ကကျွန်တော် emotional တမဆိုတဲ့အခါကျတော့ तू ရလာတဲ့အချက်လက်တွေအကုန်လုံးအဲ့ပုံမှာတင်တဲ့အခါကျတော့ဘာပဲဖြစ်ရန် तू ကတော့ live ပေါ်ကနေအသာလေး